တယ် okay အဲ့တော့ပြောနေပဲကျွန်တော် game 1လေးစတင်လိုက်တဲ့ညမှာ Falcon Esports ဒါကျွန်တော် first pick up ban ရရှိထားပါတယ် chip နဲ့တူတူဒါအားလုံးဘန်တာတယ်ဒါကတော့ NBA Indo PH ကတကယ်ဘယ်လိုပြောရမလဲ ban လို့ပြောပါပဲ assassin စင်နဲ့ဒါကျွန်တော်ဟိုဘက်မှာဆိုရင်လည်းအဲ့ဒါ OP ချစ်စောလို့ပြောလို့ရတယ်ဒါ goal line နဲ့ harris ကိုတော့ ban ထားတွေ့ရတယ် okay harris နဲ့ meta ဖြစ်ပါတယ်ဒါနဲ့လေ assassin jungle ရဲ့အတွက်အခုလက်ရှိ meta မှာသူတို့အကြောက်ဆုံးက federin ဖြစ်မယ်လို့တော့ယူဆတယ် federin basha ပေါ့နော်အဲ basha နဲ့ဆိုင်ရင် federin ကတော့မှပို့ပြီးတော့သူတို့ဦးစားပေးပြီးတော့ banning နဲ့ကိုထည့်ကြရတဲ့အထက်မှာပါတယ်အဲ့တော့ plan လေး team 7ကြည့်အောင်လောင်ကြီးများဖြစ်လာဒါမို့ angela ဖြစ်နိုင်လားပေါ့နော်အဲ့ဒါလေးစဉ်းစားကြရှိတယ် angela လားလောင်ကြီးလားဟာ trading ဆိုရင်တော့ပိုကောင်းမယ်လွတ်နေပြီ team 7အနေနဲ့ဒီအချိန်မှာသူတို့နှစ်ကောင်ပြန်ရနိုင်တာဖြစ်တဲ့အတွက်သူတို့အတွက်ဒါတစ်ဖက်ကိုပေးလိုက်လို့ andy ရဲ့အနည်းဆုံး hero တစ်ကောင်လောက်ကို hero တွေကိုခြံပြီးတော့ပဲဘန်လိုက်တာပူကောင်းလိမ့်မယ်။ဒါမှမဟုတ်လေမင်းတို့တော့ပေါ့နော်။အဲ့လိုရွေးချယ်လို့တော့ရတယ်။ကဲတက်ဘန်လေးအာ H4 ပဲဗျာ။တော်တော်လွတ်တာတွေတော့အများကြီးဖြစ်သွားပြီ။အဲ့တော့ first pick Fredrin တို့သိရမလား။ကျွန်တော် Angela တို့ရမယ်။ယူလာမလားကြည့်ရမယ်ပေါ့နော်။ Lawy တို့ပါလို့လည်းတကယ်လို့ပြဒါ pick 7တို့ကိုင်းနေဆိုရင်ပေါ့နော်။ယူရင်ယူလို့ရတယ်။လောလောဆယ် first time ရဖြစ်နေပေါ့။ okay Angela first pick ပါပဲ။ Angela first pick Angela first pick ကတော့သူတို့အနေနဲ့ဒါ Tanky Jungle နဲ့ပဲပြန်တွဲတွဲ Assassin Jungle နဲ့ပဲတွဲတွဲဘယ်ဟာနဲ့တွဲတွဲတော်တော်အဆင်ပြေရဲ့ထဲမှာပါပါတယ်။အဲ့တော့ဒီဘက်မှာအခုအချိန်မှာဆိုရင်တော့မီနိုကတော့တပ်ပစ်ကလောက်မှသွားလဲပြဿနာမရှိတော့ဘူးလွတ်တယ်နာသန်နဲ့ထလာဗျာနော်အဲ့ဒါဘာဆက်သွားမလဲအဲဒီမှာဆိုတန်ကီဂျန်ဂလာတွေထည့်လို့ရတယ်ဒီမှာကျွန်တော်ဘာရက်တို့လည်းရှိမယ်ဘာရှာတို့ဒါဖရက်ဒရင်တို့အများကြီးလွတ်နေရပေါ့နော်သူတို့ရွေးချယ်မလာတော့ကြည့်ရမှာပဲနောက်ထပ် assassin jungle ကိုတော့စောစောစီစီဘယ်တော့မှမရွေးကြတော့များပါတယ်အဲတော့တခြား lane တွေကိုတစ်ချက်ပြန်မျိုးကြည့်မယ်ဆိုရင် mid lane mage ကိုကြိုက်တာရွေးခွင့်ရှိမယ်အခုလက်ရှိမှာ first tier အနေနဲ့ခေစားဆုံးက vasana တို့ပါလို့ရှိရဒါပေမဲ့သူကတော့ဒါ experience lane terrazola ကိုပဲရွေးချယ်လို့သွားပါတယ် terrazola second pick ကနည်းနည်းလေးတော့အဲ့လိုမျိုး risk များတယ်ရှားတော့ရှားတယ်ပေါ့နော်လောလောဆယ်အဲ့လိုမျိုးဒီဘက်ကလည်း backliner တွေပါ mage တွေကအဲ့လိုအထိုင်ဆော့မှာလားဒါမှမဟုတ် quality mage တွေဆော့မှာလားမသိရသေးတဲ့အချိန်မှာနည်းနည်းလေးတော့စောသူတော့ခံစားရတယ်အဲ့တော့ဆော့မှာလေးအဲ့မှာဘာရှာဘာထပ်တွဲလိုက်ရင်ပြီးပြီအဲ့မှာဘာရှာတော့ barrier ထည့်လို့ရတယ်ပေါ့နော် angela နဲ့ဆိုရင်တကယ်ကိုဒါ mobility ဘိုင်းဆိုင်ရာရောဒါ spare van ရောတော်တော်လေးကိုကောင်းအောင်ပါပေါ့နော်အရန်ကောင်းတယ် angela basha juzon ဒါရီကတွဲလို့ရတယ်အဲ့ဒီတော့ coach gina team 7အတွက် third pick ကိုဗာမြန်းရွေးချယ်มาလဲသူတို့မှာ mid lane တော့လိုနေသေးတယ် experience lane goal lane wins နှစ်ဖက်ကနေရောထွက်ပြီးသွားပြီအဲ့ဒီနောက်မှာအော်အော် jungle ဗျာနော်ဒါက falcon esports ရဲ့ signature drop အာဘယ်လိုပြောမလဲAlice Jungle ကတော့ဘယ်သူမှမတုံသူတို့ရဲ့ signature draft ကိုတော့ပြန်လဲထုတ်သုံးလာတယ်ဒါပေမဲ့တခုတော့ကွာသွားမယ် Dash ကကင်တာ Fayan မဟုတ်ခဲ့ဘူးဟုတ်တယ်အဲ့တော့အရင်တော့ MRE တောက်လျှောက် Alice Jungle တို့ Fayan ကိုပဲအမြဲတမ်းတွေးခဲ့ရပါတော့ညာတွေးခဲ့တာတော့ Fayan Alice ကိုတွေးခဲ့ဒါပေမဲ့ဒီခါကတော့ကျွန်တော်တို့ဒါ Dash ရဲ့ Alice ကိုပြင်ရပါဘောနော်အဲ့တော့ဒါ she sucks she he ဆိုတဲ့ကွန်ဘိုတစ်ခုပေါ့နော်သူကသွေးဆုပ်နေတဲ့အချိန်မှာနောက်ကနေလိုက်က he ပေးထားတဲ့အနေအထားမျိုးလည်းရှိတယ်တွေးတွေးလို့တော့ကောင်းတယ်ပေါ့နော်ဆိုတော့တော်တော်လေးတွေးတတ်မဲ့အနေအထားမျိုးရှိရဲ့ sustainability ဘိုင်းမှာလည်းတော်တော်လေးကောင်းတယ်ပေါ့နော်အဲ့ Okay တစ်ဖက်က third pick Valentina ဗျာနော် CM Valentina Valentina ကဒီရှေ့ပိုင်း Falcon ရဲ့ draft နဲ့ပြန်ပြီးတော့တစ်ချက်ရှင်ကြီးလိုက်မယ်ဆိုရင်တော့နည်းနည်းလေးတော့ဘယ်လိုပြောမလဲ impact တိတ်မများတဲ့အထက်မှာတော့ပါတယ်သူက angela ဆီကနေယူမလားဒါမို့ alice ရဲ့ဟောပြန်မြို့ယူမယ်ဆိုရောဟုတ်မဟုတ် angela ဟက်ကပဲဒါလောလောဆယ်ယူရတယ်ဟုတ်တယ်ဟက်ကပဲယူလို့ရမယ်ဒီဟုတ်တယ်ဒါ team 7ရဲ့ draft ကိုတခြားကြည့်မယ်ဆိုသူကအဲ့လိုမျိုး strategy pick စံတယ်ပေါ့နော်ဒါ counter pick တွေပါတယ်အားလုံးတဲ့သူရဲ့ strategy တစ်ခုချမယ် combo တစ်ခုကိုဖန်တီးမယ်အဲ့လိုအနေထားမျိုးရှိရပေါ့နော်လောလောဆယ်ကဲ ban list တွေကိုပြန်ကြည့်မယ် minotaur လေးကြံမယ် roma ဟိုဘက်မှာလည်းကျွန်တော်တို့ဒါ team 7ကမထွက်သေးဘူးနောက်ချက်ကလည်းတဖက်က Falcon Esports ယူထားတဲ့ Angela ကလည်း mid သွားမလားဆိုတာမသိရသေးတဲ့အတွက်ဒီနေရာမှာနဲ့တင်းလုံးကတော့ Roma ကိုတဲဘန်လို့လည်းရတယ်ဟုတ်တယ်ကဲတော့အဲတော့cloud ban လိုက်တာလေးကကောင်းတယ်ကောင်းတယ်အကယ်၍မြန်သာ cloud ကိုမ ban လိုက်ဘူးဆိုရင်အဲ့ Angela နဲ့တွဲလို့အရန်ကောင်းတဲ့နောက်ထပ်တစ်ကောင်ထပ်ပြီးတော့ပေးသလိုဖြစ်သွားလိမ့်မယ်အဲ့တော့ cloud ကိုတော့ ban ထားပါတယ်ဒီဘက်မှာတော့ Fedrin ဒီဘက်မှာ Jungle မထွက်သေးတဲ့အတွက် Fedrin ဆိုတော့နောက်ထပ်သူတို့ Alice ကိုအနောက်ရှက်ဖြစ်လောက်မဲ့ကောင်လေးရှိမလားဒီ Angela Alice ကတော့တေချာတကူက Assassin Jungle ထုတ်လို့မရတော့ဘူး။ဟုတ်တယ်။ Assassin Jungle လာထုတ်လိုက်မယ်ဆိုရင် Team 7အနေနဲ့အရန်ကိုအခက်ခဲတွေ့သွားနိုင်တဲ့အထဲမှာပါလိမ့်မယ်။ Careless Ban ကျွန်တော်တို့ထင်ထားသလိုပဲအဲ့လို Minotaur တို့ဘာလို့ ban အောင်မလားပေါ့နော်ကြည့်ရမယ်။ဟိုဘက်မှာဆိုရင်လည်းဘာကြီးကြံအောင်မလဲ။ Team 7ဘက်က Jungle ထုတ်ဖို့တော့ရှိအောင်ပဲဗျာနော်။
ကျန်ကလာရှိမယ်နောက်ပြီးတော့ဒါဂိုးလိတ်နာနဲ့ EHP လည်းထွက်သွားပြီဆိုတော့ရိုမာလေးကြံမယ်ပေါ့နော်အဲမင်းတော့ဘန်းသွားတယ်နော် Angel Roaming Angel Roaming ဆိုရင် mid lane တစ်ခေါင်ထပ်ပြီးထုတ်လို့ရသေးတယ်အဲ့ဒါဆိုတော့ early buy magic damage တအားကိုများသွားလိမ့်မယ် Falcon Esports တော့ဒါပေမဲ့တစ်ခါလေးကြာရင်လေAngela ကို roaming ထုတ်ပြီးတော့ mid lane ကို fighter တကောင်ကောင်ထုတ်တာကြီးလည်းရှိတယ်။ရှိရရှိရနော်။ဒါဒီဂျိုကြားဂျိုကြားပေါ့နော်။အဲ sharp draft လေးရမှာရှိတတ်တယ်။လက်ရှိကတော့ Falcon ကအဲ့လိုထုတ်ရှင်လဲထုတ်လို့ရနေရပေါ့နော်။ဘာကြောင့် magic damage က Alice ကရနေရဆိုတော့ဒီ mid ကိုတခြားသောအဲ့လို fighter တကောင်ကောင် crowd control fighter တကောင်ကောင်ထည့်လို့ရရနေတယ်ပြီးတော့ရှိရပေါ့နော်။ထည့်မလာတော့ကြည့်ရမယ်။ကဲတော့နောက်ဆုံး last van Florin နဲ့တူတူပဲဒါထပ်ပြီးတော့ပစ်မယ်ဆိုရင်ဘာကြီးကြံမလဲ Falcon ဘက်ကဆိုရင် goal lane ကြံအောင်မယ်။ flash pick လေးတော့နည်းနည်းဆန်တယ်။ goal lane ဘာကြီးချဲမလဲကြည့်ရမယ်။ goal lane မှာဆိုရင်တော့အခုလောလောဆယ်ပိတ်ထားတယ် Roger Harrit cloud တွေပိတ်ထားပြီးဆိုတော့ဒီဘက်မှာလည်း Nathan ယူသွားပြီဒါပေမဲ့ပြဿနာသိမ့်မရှိဘူးအာ curry တွေဘာညာတွေကလည်းအခုအချိန်မှာပြန်ပြီးတော့သုံးနေထဲမှာပါတယ်ဗောနော်အဲ့တော့အာတိတ်တော့ခံမှန်းလို့တော့အရင်မလွယ်သေးဘူးရွေးစရာများတယ်ရွေးစရာများတယ်ဟုတ်တယ် Maxman ကဒီ matter မှာ Maxman ပူကပြန်ပြီးကျဲသွားတဲ့အထဲမှာပါတယ်ပေါ့နော်အဲ့တော့သူတို့အနေနဲ့ဒီဘက်ကဝင်လုံးမဲ့ကောင်တွေရှိရဆိုအဝေးကပြတ်မဲ့ကောင်တွေကိုပဲသူတို့ထပ်ပြီးရွေးမလားပေါ့နော်ရွေးမလားပေါ့နော်ကဲကြည့်ရမယ် Falcon Esports အတွက်ဒါဂိုးလိမ့်နာလေးပြန်စဉ်းစားကြည့်ရအောင်နတန်နဲ့တူတူရှင်ထိန်ဖို့အတွက်ဘာရှိမလဲဘယ်လောက်လဲပန်းထားတယ်အဲ့တော့နည်းနည်းအဲ့လိုလိတ်ဂိမ်းကိုသွားကျင်နေဆိုရင် Curry ကိုပါလို့ကျတော့ mobility လေးရှိရဆိုတော့လေပါရယ်ဘရူနိုเนาะโอเคဒါဆိုတော့ aggressive shot ဆော့လို့တော့ရနေပြီပေါ့နော်ဒီပုံစံတိုင်းဆိုရင်ကြည့်ရမလားရှေ့မှာလည်း front liner စစ်စစ်ဒါ3កောင်လောက်ဒါဘရူနိုအတွက်တိုးပေးထားတယ်ပေါ့နော်ဟုတ်တယ်ဒါဆိုရင်တော့ Angela ဟာကျွန်တော် mid laner နဲ့သွားလိုက်တာပါဟုတ်ပါ last pick Lancelot ဗျာเนาะโอเค last pick Lancelot Lancelot မြင်ရပြီဆိုပေမဲ့ Lancelot ကဒီနေရာမှာလွယ်မယ်သူ့အနေနဲ့အရန်တာဝန်ကြီးသွားတဲ့အထက်မှာပါတယ် Assassin Jungle ကိုမှခုနကတော့ထုတ်ရင်ဒါ risk အရန်များတယ် early buy magic damage တွေကိုတော်တော်များနေတဲ့အခြေအနေတစ်ခုမှာဒါ team 7အနေနဲ့ Lancelot ထုတ်လာတာကသူတို့အတွက်ဒါလိုပြောမလဲကောင်းတဲ့ decision ဖြစ်သွားမလားဒါမှမဟုတ်ရင်အစိုးဘက်ကဥတီသွားမလားဆိုတာကတော့ caster တွေနဲ့အတူတူအဲ့ဒီစောင့်ကြည့်လိုက်အောင်ဖြစ်ပါတယ်ကဲ caster တွေနဲ့အတူတူကြည့်လိုက်အောင်ဗျာနော်โอเคအားလုံးမင်္ဂလာပါလို့နှုတ်ဆက်သရရယ်ပဲကျွန်တော်တို့ MSC 2024မြန်မာ qualifier day number 1ပထမဆုံးသောပွဲစဉ်တစ်ပွဲဖြစ်တဲ့ Falcon Esports vs Team 7တို့ရဲ့ game number 1ဟာမကြခင်မှာစတင်ပြီးတော့ရောက်ရှိလာတော့မှာဖြစ်ပါတယ်ကဲဆိုဒီပွဲစဉ်ကတော့ကျွန်တော် caster CC နဲ့အတူပဲကျွန်တော် divine တို့ကနေပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါတယ် draft မှာလည်း Lancelot တို့ Alice တို့လို့ jungler တွေ့ရရပြုံမှာ Barris Miss ဆိုတဲ့အရာမျိုးကိုစတင်ပြီးတော့ကျွန်တော်တို့ဒီနေ့ပွဲစဉ်ပထမဆုံးသော game number 1မှာတော့စပြီးတော့တွေ့နေရပြီအောင် Falcon Esports vs Team 7 game number 1စတင်ပြီးတော့ရောက်ရှိလာခဲ့ပါပြီကဲဆိုတော့ကျွန်တော်ပွဲလည်းဒါကြည့်မယ်ဆိုရင်တော့ objective battle မှာဆိုတော့ Falcon ကတော်တော်လေးတာနိုင်တယ်လို့မြင်နေတယ်ပေါ့နော်ဆိုတော့ယူဆောင်လည်းပါတယ်ပြီး Angela တွဲလုံးနဲ့က level 4ရပြီဆိုတော့စပြီးတော့ပဲ pressure စပေးလို့ရတယ်ဆိုတော့ဒီဘက်မှာဆိုရင်တော့အဲ့လိုမျိုးဒီ pressure ပေးခံမှာကိုတိလို့လားမသိနောက်ဆုံး last pick နေနေရော Lancelot Assassin Jungle ထုတ်ထားတော့တွေ့ရတယ်ဗျ objective တွေကိုကျွန်တော်တို့သူရဲ့ twin rose တွေ dash တွေနဲ့ကျွန်တော်တို့ကောင်းကောင်းကြီးပဲ backline တွေသွားနိုင်တယ် objective bonus မြင်မာတယ်ပေါ့နော်ရှင်းပါလေ disability ရတော့ကျွန်တော်တို့ဒီ edf 2ပါတော့ပါလာသေးရဲ့ဗျသို့တော်လည်းတစ်ဖက်က Falcon draft ဒီ durability အပြင်ဟိုမှာ objective တွေယူတဲ့အချိန်မှာတစ်ဖက်ကဒီ front line က objective ယူမဲ့သူတွေကိုကောင်းကောင်းကြီး pressure ပေးနိုင်တဲ့အနေအထားမျိုးတွေရှိတယ်ဗောနော်ကဲဆိုရမှာတော့အပေါ်လမ်းမှာဆိုရင်လည်း goal lane အနေနဲ့က Bruno နဲ့ Nathan ဖြစ်တဲ့တော့ကတော့အရင်ကြီးတော့မကွာတော့ဘူးဗောနော်တစ်ဖက်နဲ့တစ်ဖက်သူစားကိုစားတော့ပဲသွားရှိမှာအဓိကတော့ gang game နေပေါ်မှာတော့အများကြီး mood delay နေမှာဆိုတော့ Alice နေနေကတော့ Blood of Banya နဲ့နောက်ထပ်ဒီ backline တွေဝင်နိုင်နိုင်နေဆိုတော့ Nathan အနေနဲ့အဲ့တစ်ချက်ကိုတော့တတိထားရမယ်ဗျာမဖြစ်ဘူး gang game ရောက်ရင်တော့ဒီ Nathan ရဲ့ bonus တော်တော်လေးမြင့်နေဆိုပေမဲ့ Alice ကိုလည်းကျွန်တော်တို့ short ထားလို့မရဘူးဗောနော်ဘာရှာလိုမျိုး last day breaking count လည်းမပါဘူးဆိုတော့အဲ့ဒီချက်ကိုလည်းကျွန်တော်တို့ပြန်ပြီးတော့ကြည့်ရမယ်အဲ team 7တော့ခုနကဒီကျွန်တော်တို့ caster city ပြောခဲ့သလိုပဲ objective တွေကသူတို့ဒါ Lancelot အများကြီးမိခူထားတဲ့အနေအထားမျိုးလေးကျွန်တော်တို့သွားပြီးတော့တွေ့ရမယ်ဗျဒါပေမဲ့ဒီနှစ်သိန်းရဲ့ mid ကနည်းနည်းလေးတော့ rotation သွားဖို့တော့နည်းနည်းခက်မယ်ထင်တယ်ဘာလို့လဲဆိုတော့ hero power မြင့်ပြီးတော့အဲ့လို durability ကိုပို့ပြီးတော့ဦးစားပေးတဲ့ hero တွေတော့ဖြစ်နေတယ်ဟုတ်တယ်ဆိုတော့ကျွန်တော်တို့ဒီဖက်မှာကြည့်မယ်ဆိုရင် Barret ကို level 4ပေးယူနေတာပဲဒီလား Angela အနေနဲ့ကသူ hack ကမရလေဒီကတော့ဒီတော့ Wagon ကောင်းကုန်ခိုင်းပြီးတော့တစ်ဖက်က Jungler ကို pressure ပေးမဲ့ပုံပဲဒါပေမဲ့ Lancelot ဖြစ်နေတဲ့အတွက်ကျွန်တော်ပြောသလိုပဲအဲ့ Lancelot ပုံမှာတော့အများကြီး mood တည်တယ်ပေါ့နော်တင်း7ဒီတက်တဲ့ objective တွေမှာကျွန်တော်ရအောင် retreat ပေါက်ွားနိုင်မလားပေါ့ခုလောနဲ့တော့ငြိမ်နေတော့ပဲပထမဆုံးပွဲမလို့လည်းနေမှာပါဆိုတော့တစ်ဖက်နဲ့တစ်ဖက်ကတော့ level 4တီးတီးရမှာပဲတတဲလောက်မှစချဖို့များရတယ်ဗျ level 4ရတော့ Barret ဒီတော့ Wagon တစ်ဖက်က Lancelot တော့ကျွန်တော်ချက်ပြန်တားလို့ရတယ်နောက်မှလည်း Sogrick Ramic
ပြန်ပေးတာနဲ့ပဲသူ black dragon found တော့စတော့ရလာပြီဗျဆိုတော့တစ်ဖက်ကတော့ landslot အနေနဲ့ alice ကိုဒီတာတမတိုင်မှာသူ့အနေနဲ့သွားပြီး pressure ပေးရမျိုးလေးရှိတယ်တစ်ဖက်မှာလည်း black all အနေနဲ့ dash ပြန်ပေးတာဗျ last dip breaking တော်လေးများနေခဲ့တဲ့နောက်မှာတော့ nuko သူ့မှာ dash တော့မရှိတော့ဘူးတစ်ဖက်မှာလည်းပြန်ပြီး flick ကနောက်က dash တွေအောက်မှာ benny first blood ဆက်တယ်ပြီးတော့ရရှိသွားပြီ you shawn black dragon found furious dive dragon t တွေအောက်မှာ p7 tempest ကိုထပ်ပြီးအဆုံးသတ်တယ်ဗျအကြံနေခဲ့နောက်တော့ furious dive trisla penny zone 3 map ပြန်ပေးခဲ့မယ် damage တွေအရင်မရှိတဲ့နောက်မှာ ruben strike 3ချက်ဆိုပေမဲ့တစ်ဖက်ကဘကူတော့ဒီဘက်မှာလည်းကျွန်တော်တို့ elite ဆက်လက်ပြီးတော့ရောက်ဖို့ရှိနေခဲ့ပါပြီ။ကဲအဲ့မှာလည်းထပ်ပြီးတော့ better sign အတိုင်းနဲ့ဒီ tournament ဝဲကန်ကောင်းကွန်ထွေးထုတ်ထားတယ်။အဲ့မှာ retreat ပါ냐ပေါက်သွားသေးလား။နောက်မှာ elite ရဲ့ black off ကတော်တော်ကြီးတောင်းနေနေပဲ hero ကထပ်ရလိုက်သေးတယ်။ zian ရဲ့ valentina တန်းမှာပြတ်သွားနေတယ်။ဒီဘက်မှာ tartar ပဲထပ်မှန်ပြီးတော့တင်ပိုက်တော့မယ်ဗျ။ falcon အဓိက tartar မထွက်ခင်မှာကလေးထပ်ပြီးတော့ better sign လိုက်တာလည်းဒါသူတို့ကကောင်းမွန်သွားစေခဲ့တဲ့တစ်ချက်ပဲ။မှန်ပဲ hero ကသုံးကောင်လောက်ထိပြီးတော့ဆက်တင်ပြီးတော့ရရှိသွားရတယ်ဗျ။ falcon esport intro တော်တော်လေးတော့လှသွားတယ်ဗျ။ဒါမဲ့သူတို့ buff နည်းနည်းကျွန်တော်တို့ဒီ buff device ရရှိထားတယ်ဆိုပေမဲ့တတလေးပါလေးပြန်ပြီးတော့ကြည့်တော့ကြည့်ရအောင်ပဲဗောနော်။နူခိုးအနေနဲ့ကလည်းသူ first starter ကိုပြန်လာပြီးတော့ကြည့်တော့ကြည့်ကျင်တယ်ဆိုပေမဲ့တိတ်တော့မတွေ့သေးဘူးဗျ။ဒီဘက်မှာလည်းအဲ့လို you shawn တို့နောက်မှာလည်း barrest တို့ကျင်ရသေးရဆိုတော့ကဲတတလေး list နဲ့တော့ပြန်ကြည့်ရအောင်မယ်။ retreat or dash bang on the UI နဲ့ပထမမှာ new go အနေနဲ့မရတဲ့အဆုံးမှာတော့နောက်ကိုပဲပြန်ပတ်သွားပြီဗောနော်။ဆိုတော့တကယ်တော့အဲ့ retreat ကရလိုက်တင်တာဗျာဒီလား။ဒါပေမဲ့လေဒီဘက်မှာကျွန်တော်တို့ရဲ့အသက်ငယ်ပေမဲ့တော်တော်လေးလက်စွာနေတဲ့ dash ရဲ့ retreat တပေါက်အောင်မှာတော့ falcon တတပါထပ်မှန်ပြီးတော့တင်ပိုက်သွားနေတယ်။ network အနေနဲ့ကလည်း 1.2k ထိဟိုပါကျွန်တော်ဥဆောင်လာကြတဲ့အလေးတော့တွေ့ရပါတယ်။ Okay မ 2k နောက်မှာ ball shot နေတဲ့ bin ကြီးပြန်ပေးရတယ်ပဲ။ super position တော့ရှိရဆိုပေမဲ့ obi tempest အနေနဲ့သူ atomization ရမယ့်အချိန်တခုတော့ကျွန်တော်တို့ပြန်ပြီးတော့စောင့်ရအောင်မယ်ဗောနော်။ဟုတ်တယ်။လေကင်းမှာလည်းခုနပြောသလို alias ရဲ့ pressure တွေရှိမှလည်းဒီ virus တို့ဘောခံထားခဲ့အနေထားမျိုးတွေတော့ဖြစ်နိုင်တယ်။ဒါမဲ့စင်ကာပူရဲ့နှစ်သင်းလုံးကိုပြန်ပြီးတော့ကြည့်မယ်ဆိုရင်တော့ဒီဘက်ကတော့ alias နဲ့ bruno ဆိုပေမဲ့တစ်ဖက်ကတော့ဒါ team 7အနေနဲ့နေတန်တကောင်တော့ကျွန်တော်တို့အများကြီးမိခိုရမယ့်အနေထားမျိုးလေးတော့ရှိတယ်။ကဲ hero ကလည်း 3C နဲ့ဦးဆောင်နေတယ်။ network ကလည်း 2K goalie falcon เนาะသူတို့ရဲ့ဒါလမ်းစဉ်တွေကရှေ့ပိုင်းမှာတော့အရင်ကြီးမကောင်းခဲ့ဘူးဆိုပေမဲ့လည်းเนาะဒီနေ့ဒါ day 1ရဲ့ပထမအုပ်ဆုံးပွဲမှာတော့ early game intro ကောင်းကောင်းမွန်မွန်နဲ့ထိန်းသိမ်းထားတာကိုတွေ့ရတယ်။အခုဆိုရင်လည်း lane ganking ရစပြီးတော့ပဲ back shot ပတ်ဖို့တော့ကျန်စီနေပေမဲ့တစ်ဖက်မှာလည်းနားလေတယ်เนาะပျောက်နေတယ်ဆိုတော့သတိထားမိတယ်ဗျဒီမှာလည်းကျွန်တော် landslot buff ကိုတော့ valentina ပြန်တော့ကြည့်ရတယ်ဗျဆိုတော့ radiation ဒီ romaria ကြည့်မယ်ဆိုလို့ရှင်တော့ကျွန်တော် pick up potential တော်တော်လေးနဲတယ်ဗောနော် minotaur တို့ guinevere တို့ချွန်ကာကြာဒီလိုမျိုးအဆရှိတဲ့ single target တွေ aoe တွေပါမလာဘူးဆိုတော့လို့ပြောမလား silent gang ကအရင်ကတော့ကျွန်တော်တို့မတွေ့ရသေးဘူးဗျဒီ jungle clash ဖွင့်တာပဲပြန်ပြီးတော့ကြည့်ရမယ် obi tempest နောက်မှာ dash win လုံးတိုင်းနဲ့ပဲသူတော်တော်လေးနဲဝိုင်းနေတာတခုမှာတော့နောက်မှာ back end နေနဲ့တန်းပေါက်နေနဲ့ကြည့်ပေးထိုင်းနဲ့ air shutter လေးကလွဲသွားပြီနောက် alice ထပ် win line နဲ့ပဲ obi tempest ပြတ်သွားနေတာတခုမှာတန်းပေါက်မှာ parcel ပေးရခံနေပြီဒါပေမဲ့လည်း onward ကလေးနဲ့တော့နောက်ကိုပြန်ပတ်ဝိုင်းနေပဲသူတို့ရဲ့ goal line တာတကောင်တော့ဆုံးရှုံးလိုက်ရတယ်ဗောနောထပ်ပြီးတော့ battle ချမဲ့ရေးအောင်လေးတော့တန်းတော့တန်းနေတော့မှာပဲနေတန်းပြန်ကျသွားခဲ့တဲ့ချက်တခုတော့တင်း7တော်တော်လေးတော့ကျွန်တော်တို့ထိုးနှက်ချက်တော့ကြီးမားသွားတယ်လို့ပြောရမယ်ဗျတကယ်လို့အတင်းကအဲ့လို early game jungle skirmish တွေနဲ့ esp လိမ့်မှာနေမယ်ဆိုရင်တော့မှနေတော်နဲ့ထိမ့်မိနိုင်စိုးတော့မစိုးဘူးဟုတ်တယ်ဒါပေမဲ့လည်းကျွန်တော်တို့ပြန်ပြီးတော့ကြည့်မယ်ဆိုလို့ချင်း landslot လိုမျိုးဒီ assassin တွေပါရီကဒီ patch မှာတော့ပြန်ပြီးတော့ဆုတ်လို့ရတယ်သို့တော်လည်းပဲတစ်ဖက်က objective jungler တွေထုတ်တဲ့အချိန်မှာတော့ဒီ assassin jungler တွေကbuff jungle pattern တွေရရှိဖို့အတွက်ရော objective တွေ fight တဲ့နေရာမှာတော့ကျွန်တော်တို့လိုအပ်ချက်တွေများနေစေပဲဗျအဲ့ဒီတန်တော့ဒါစပြီးတော့ခံနေရပြီเนาะမြင်လိုက်ရတော့အပေါ်လမ်းမှာပါတော်တလုံးပေးလိုက်ပြီဆိုတော့ကျွန်တော်တို့ပွဲနည်းနည်းစဟလာပြီဗောနော်နှစ်သိန်းချားမှာအခုလဲ target တွေပါပြထပ်ပြီးတော့ dash စလုံနေပြန်ပြီဒီဘက်မှာ right mid တို့ပါလဲလာကူထိုင်းနေပြီဒီခါမှာတော့ skip လိုက်ပြီဆိုတော့10 7နေနေတော့ second target ကိုတော့တို့လာပြီးတော့လူချင်းပါညာမရှိတော့ဘူးတို့တို့ပဲ back to ပြန်ဖန်ထားတယ်ဗောနော် new go နေနေတော့ white တချောင်းရောက်ဝိုင်းနေပြီဒါပေမဲ့လိုပါသေးတယ် damage ထွက်ဖို့က assassin တွေက risk တော့များတယ်ဒီဘက်ရဲ့ damage ကတော့ကျွန်တော်တို့နည်းနည်းလူတော့လိုမယ်ဗျအဓိကတော့တစ်ဖက်မှာလဲ jungle pattern အနေနဲ့ new go သူရောက်တော့စူးစမ်းနေဆိုပေမဲ့ execution တွေမှာပေးထားတယ်နောက်မှာလဲ angela ဘာပဲလို့ strain လိုက်ပေးမယ်တိတ်တော့မရောက်ဘူးဗျ landslot နောက်ပိုင်းအဲ့လိုမျိုးကျွန်တော်တို့ဒီ first lot ရဲ့ by objective တွေကသူပြန် train နိုင်မလားပေါ့အဲ့ဒါလေးပဲကြည့်ရမယ်ဗျအဓိက early game timing 10 minute မှာနေတယ်ဆိုပြီးမှနောက်ပိုင်းအရေးပါတဲ့ lot တွေပဲယူနိုင်မယ်ဆိုလို့ရှိရင်တော့စိုးတော့မစိုးဘူးကဲဆိုတော့ခုဆိုရင်လည်း lane တွေပါတွေ change ပြီးတော့ပါပြန် fan နေပြန်ပြီပေါ့နော်ဆိုတော့ဒီဘက်မှာ KS AC ပဲ Alice နေနဲ့ပြေးတော့ဝင်သွားနေပဲနောက်မှာ stand disable penalty zone တွေပါတွေပေးထားသေးတယ်ဒါမှမဟုတ် Angel Alice တွဲလုံးကြီးတော်တော်ကြီးမာနေတယ်ပဲနောက်မှာ new go ပါပြန်ပတ်သွားပြီဂျားညောင်းသွားတဲ့ prime အနေနဲ့ကတော့ပြန်လည်ပြီးတော့ယုံထွက်ဖို့ရှိနေသေးတာသူ့ကိုလည်း Angel စပယ်ပြန်ခိုးပြီးတော့ဝင်ပူးပေးထားသေးတယ်ပေါ့နော်ဘာမှယူဆောင် dragon found ထပ်ဝင်လိုက်နေတာတခုမှအလဲလမ်းမှာ hero king နှစ်ကောင်ပေးရမလို့များသွားပြီ killing speed တွေပထပ် on နေတယ်ဗျ hero king စစ်စည်းနဲ့တူ falcon esport ဥဆောင်နေသေးပါပဲထတ်ချတယ် hero king double k dash နေနေတော့အလလာပပိုက်ယူသူ့ရဲ့ alice ကိုအတုံးချပြနေတာဗျနောက်ကအဲ့လိုမျိုး alice backline နဲ့ဝင်တဲ့အချိန်မှာကျွန်တော်တို့တားမဲ့ကောင်တကောင်မတော့ပါမလောက် super position နေနဲ့ပြန်ပြီးတော့ obi tempest ပြီးတော့ပြီးခဲ့မြေ million ရဲ့ second target ထိယူပါ falcon esport တောက်လျှောက်ဆက်သလိုရယူသွားရင်းနဲ့ပဲ
10 7အနေနဲ့ကျွန်တော်တို့ gain မဝမ်းပါတွေကကွာဟာတဲ့အနေထားတစ်ခုတော့ကျွန်တော်တို့စပြီးတော့မြင်နေရပြီပွဲပြတ်သွားပြီလို့ပြောလို့ရတယ်ဒီအနေထားကကျွန်တော်6မိနစ်6000ဆိုတဲ့ network ကတော်တော်ကြီးများတယ်ပြီးရင်လည်းဒီ dash ရဲ့ airless နဲ့နောက်မှ angela ထပ်ပေါင်းတဲ့ flow ကြီးကထင်တာတပိုးပြီးလှုပ်ဖြစ်နေနေတယ်ပဲအပေါ်လမ်းမှာပါထပ်ပြီးတော့ battery ဆိုင်နေနေသေးလားဒါပေမဲ့ကျွန်တော်တို့10 7တကယ်တမ်းဒီချိန်မှာ battery ဆိုင်မယ်ဆိုတော့အဲ့လို fan မျိုးကိုတော့ပို့ပြီးတော့ဥစားပေးသေးတယ် damage လောက်အောင်လို့ကို damage မလောက်ဘူးပြတို့တိတ်တော့မလွယ်ဘူးနေတဲ့ damage ထွက်လာမဲ့အချိန်လေးကိုကျွန်တော်တို့ပြန်ပြီးတော့စောက်အောင်မယ် number 3 rose dash ကိုပြန်ပေးခဲ့ရမယ် nuko killspear banner က backline မှာလည်းပြန်ထိနေမယ် super position အဲ့ trophy trizla penalizo နောက်က follow damage ဒီပါမလာခဲ့တဲ့နောက်မှာတော့တပက team 7ပြန်ပြီးတော့ fall back ရပါဦးမယ်ဘလုံးမောက်ချလို့မရဘူးပဲဒါကျွန်တော်ပြောသလိုပဲ damage ကမလောက်တာဆိုတော့တပက်ကအဲ့လိုမျိုး healing နေနေဒီဘက်မှာသွေးပြန်တက်နေတဲ့ alice လိုမျိုးកောင်မျိုးတွေဖြိုဖို့တော့ကတော့ damage လောလောငန်းကပေးနိုင်မှုလို့တယ်အဲ့ဒါတွေအကုန်လုံးကလည်းနတန်ပေါ်မှာသွားပြီးတော့ဝန်တော့ဝန်ပြီးစီမှာပေါ့နော်တပက်ကလည်းအဲ့လိုမျိုး disable ပါ냐 edit တို့ဒီဘက်မှာ penalty zone တွေပါတော့ရှိမယ်ဒါပေမဲ့ပြစ်ခွင့်ကလည်းပေးအောင်မှာဆိုတော့ခုနောက်တဲ့ fair ကိုနေတဲ့တပက်ကိုအဲ့လိုမျိုး damage ပေးခွင့်ရောမပေးဘဲနဲ့သူတို့ဘက်ကပဲ down shot aggressive ဆန်ဆန်လိုက်ချတယ်ခြာတိုင်းလည်းသူတို့ battery မှာตาနေတာဆိုတော့အေးဒီပွဲတော့ fair ကိုတော်တော်လေးအလေးသာသွားပါပြီသူတို့တော့ကို game 1ကတော့10 7အနေနဲ့ဒီ draft team တွေကကျွန်တော်တို့ landslot လိုက်ပြီးတော့ထုတ်ထားမျိုးရှိတယ်ထုတ်ထားမျိုးရှိတယ်ပေါ့နော်သို့တော်လည်း fair ကိုဘက်ကပြန်ပြီးတော့ကြည့်မယ်ဆိုရင်တော့ barres ဒါ mid လိုမျိုး hero ပေါ်အမြင်မားတဲ့ကောင်တွေထွက်လာတယ်အဲ့ဒါပြင်မှာကျွန်တော်တို့ objective ဘိုင်းမှာလည်း alice ကိုနည်းနည်းလိုက်ပြီးတော့မိနိုင်မှုတဲ့အကဲတော်တော်လေးခက်ခဲနေတဲ့အနေထားမျိုးလေးတော့ရှိတယ်ဗျအဲ့တော့ကြောင့်တော့ draft team တွေက10 7အနေနဲ့နည်းနည်းလေးတော့ knock out ချခံလိုက်ရတယ်ပေါ့နော်ဆိုတော့ in game မှာလည်းအများကြီးတော့ပြောစရာမရှိဘူး fair ကိုနည်းနည်းအဖွင့်ပွဲနေဆိုပေမဲ့သူတို့တော်တော်လေးတော့အအောင်စိုက်ပြီးတော့ဥဆောင်ထားတယ်ဗျအဲဒီကလည်းအဲ့လိုမျိုးရှေ့ကဝေဖန်တန်တွေကိုသူတို့အနေနဲ့အတန်သိအောင်လို့เนาะကြိုးစားနေလို့ပဲမြင်နေတယ်ဗောနော်။အဲဒီဝိုင်ပြောရလဲအမှန်နဲ့ drop pick ကတော်တော်လေးအေးပါတယ်။ကဲခုဆိုရင်လည်းဘတ်တန်နောက်တစ်ခေါက်ထပ်ဖြစ်ဖို့အနေထားတစ်ခုမှာ Fury Attack PT5 လို့လတ်လတ်ပတ်ပတ်လေးသုံးပြဝိုင်းနဲ့ Brian ကိုတော့ Hugh ကတကောင်ကောက်ထားတယ်။ဆိုတော့ထပ်ပြီးတော့ပဲဝင်ချောင်းမလားတော့ Dragon တင်းလဲထိုင်းနေပဲ Soul Grid တွေ passive တော့ပွင့်သွားပြီမယ်။ OB Time Pass အနေနဲ့ကတော့လွတ်တော့လွတ်သွားပါသေးတယ်။လွတ်သွားပြီဗျ။နောက်ပိုင်းအဲ့လိုမျိုး Team 7ရဲ့ late game မြုံလက်ချက်ကတော့နေတန်လောက်ပဲရှိနေဗျ။မင်းမှလည်း CMD နှစ်ကောင်တော့ကြားခဲ့ပြီဆိုတော့ကျွန်တော်တို့ Valentina စီကတော့အများကြီးမျောလင်းလို့မရဘူးဗျ။တစ်ဖက်မှာလည်းယူရှောင်းရဲ့ blood ring of found နေနောက်မှလည်း detonator welcam airless ရဲ့ blood အဲ့ဒါပဲသွားပြီးတော့ကြည့်ရမယ်ပေါ့နော်။ဂျန်နဲ့နေထားမှာတော့ကျွန်တော်တို့ Artemis K ကကြီးကြီးမားမားယူဖို့တော့တိတ်မရှိဘူး။ဆိုတော့ KAC ရဲ့เนาะဟွာဒီ heal တာလေးကြီးကတော်တော်လေး effect ဝင်တယ်လို့ပြောလို့ရတယ်။ fair ကိုတသိန်းလုံးသူပန်ပိုးပေးနေတာဗျ။ဆိုတော့ mega river you can ဒီမှာ penalty zone 5 man လာတော့လာတယ်ဆိုမှနောက်မှ damage မပါဘူး။ဒီ airless ကိုဖျက်ဖို့တော့ကိုခက်ခဲနေတော့မထက်ဝင်သွားအောင်မလား။โอเคလောက်တော့မလောက်တော့ပါဘူးနောက်မှလည်း Angela Hackett ပြန်ပေးတာနဲ့ပဲ Falcon Esports လောမတိုင်ကမှာသူတို့အနေနဲ့ First Megalin ရရှိဖို့ကြိုးစားနေပြီဗျနောက်ကတော်တော်လေးများနေကြတဲ့ခိုက်တဲ့မှာ Black All အနေနဲ့ရှိပြီးတော့ပြထားပြီးနောက်မှလည်း Furious Dive တွေ Ramic ပြန်ထွက်လာရတဲ့ပဲတစ်ဖက်က Team 7အနေနဲ့ပြန်ပြီးတော့ Defend ရပါဦးမယ်နှစ်မျိုးဘူးတော့တော်တော်ကောင်းနေပြီ Penalty Zone 5 Man လှတယ်နော်ဒါပေမဲ့နောက်မှ Damage မပါတာဆိုအဲ့မှာတော့ Lane လမ်းမှာပါ Mega ယူဖို့တော့ Dragon Fang စပြောင်းပြီးတော့ပဲ Win တော့ Die နေပြီဟိုဘက်မှာလည်း Alice Black Off တွေနဲ့နောက်မှ Angela လည်းဝင်ပေါင်းပေးတာဆိုတော့သူ့အနေနဲ့လှုပ်ချင်တယ်အောင်လှုပ်နေတော့တာပဲဗျအပေါ်လမ်းနဲ့အောက်လမ်းမှာလည်းထပ်ပြီးတော့ဒီပုံစံတိုင်းဆို Mega တွေ Try လို့ရသွားပြီအလယ်လမ်းမှာတော့စပြီးတော့ Talent ရရှိသွားခဲ့ပါပြီလောမတိုင်ကမှာ Mega Lane First တစ်ခါရရှိသွားခဲ့တဲ့ Falcon Esports နောက်မှလည်း Second Mega Furious Dive Dragon T Detonator Welcome ပေးခဲ့ Damage အောင်မှာ Channel ကတကောင်းတော့ထပ်ပြီးတော့အဆုံးသတ်ရတယ်ဗျ Prime A တန်းချိုက်ခဲ့တယ်မှာ EDF အနေနဲ့ရှစ်တာလေးတော့ဖမ်းကြည့်မယ်မရဘူးဗျနောက်မှလည်းပါလာခဲ့ Damage တွေအောက်မှာ Falcon Esports လောတော့မဆောက်ပဲတခါရဲပဲသူတို့2 Lane Mega ဆက်ပြီးတော့ရလိုက်ပါပြီဆိုတော့ဒါတော့လောမပါသေးဘူးပေါ့နော်ခုနကလည်း3နေပါတော့ပြေးရိုက်ချင်နေတာဗျဘီနီရဲ့ဒါဘရူနိုတောက်လျှောက်ကန်ချက်တွေကလည်းတော်တော်လေးနစ်ထနေနေပဲဆိုတော့ဒီလောနဲ့တော့သူတို့မေက3လမ်းလုံး try လို့ရသွားပြီတစ်ဖက်ကလည်းဒီ objective ကိုလာလူဖို့တော့ကဘလို့မှမဖြစ်နိုင်တဲ့အနေအထားတစ်ခုလို့ပြောလို့ရတယ်ပေါ့နော်ဆိုတော့ Falcon သူတို့ရဲ့ဒါ PR တွေပေးမှုတွေနေပဲပေါ့နော်တင်းဆဲပန်းတော့ဒါရင်ဆိုင်နေတယ်ဗျသူတို့ဆော့လည်းတော်တော်လေးတည်တက်လာရန်တက်စားလို့ရှိရင်အဖွင့်ပွဲစဉ်မှာကျွန်တော်တို့အဲ့လိုမျိုးတစ်ခါလေးမှာ pressure ရောက်တာမျိုးတွေပုံမှန်လက်စွမ်းမရတာမျိုးတွေအများကြီးကျွန်တော်ကြုံခဲ့မှုတွေသို့တော်လည်း Falcon Esports အနေနဲ့သူတို့ဒါနှစ်သိန်းကြားရကွာမှုတွေရှိနေတဲ့အချိန်မှာဒီချက်ကိုကောင်းကောင်းကြီးတော့ကျွန်တော်တို့ game နံပါတ်1မှာပြသနေရလို့ပြောရမှာဗျ Team 7ကလည်းသူတို့ရဲ့အဲ့လိုမျိုး mobility မြင်မာတယ် objective တွေပြန်လို့ရတဲ့ draft နဲ့တော့ဒါလူငယ်တွေပြပြထွက်လာတယ်ဗျသို့တော်လည်းတကယ် implay မှာတော့ကျွန်တော်ထင်တော်ကြီးတော့တုတ်ပြန်မကစားနိုင်သေးဘူးပေါ့နော် hero k 10 កောင် 0 no what track goalie တတော်ကြီးကိုပြတ်တဲ့ပွဲတစ်ပွဲတော့ကျွန်တော်တို့ဖြစ်သွားခဲ့တယ်ပေါ့နော်ဆိုတော့ဒီမှာတော့ team 7နေနဲ့သူတို့ defend inside တစ်ခွက်လေးကိုပြသနိုင်အောင်မလားဆိုတော့ဆက်ကြည့်အောင်မယ်အောက်လမ်းမှာတော့ glowther alice lane တွေပါတဲ့ចောင်းလိုင်းနေပဲ mega land ထပ်ယူဖို့တော့ရှိနေသေးတယ်ပေါ့နော် tan bow edit ရှိရနေပဲ initiate ပြီးတော့ကာပေးမှာဗျ nathan damage လေးနေတော့ရသလောက်တော့ try နေပါတယ် number blood dragon form ထပ်ပြီးတော့ပြထားခဲ့တဲ့ character တစ်ခုမှာတစ်ခါနဲ့ ramic ဝင်လာခြင်းဗျ backline နေမှာသူတို့ fireman လောက်တွေရရှိနေတယ် alice နဲ့ death blood all နေပြန်ရှင်းတာ shut down flicker တော့လို့မှာ2 matrix up penalty zone 3 man တော့ body shot damage တော့ ob ထပ်ပြီးတော့ damage အရင်မရောက်ဘူးဗျ and the paper tempo ramic 1 for 1
time frame မှာကြံနေခဲ့တဲ့ Prime ကိုပါဘင်းဒီထပ်ပြီးတော့အဆုံးသတ်ရင်လည်းပဲ Game Man 1မှာတော့ Crystal Throne Only ပဲရာယူခွင့်ကိုကြိုးစားနေခဲ့တဲ့ Backline ထဲမှာ Two Man ထပ်ပြီးတော့ထိန်းခဲ့ရင်ပဲ Execution နဲ့အောက်မှာတော့ Benny Shutdown ကိုပြန်ပေးရတယ်ဗျပါလာခဲ့တဲ့ Minion Wave တွေတကယ်ကိုများပြားနေခဲ့တဲ့မှာ Maxman မရှိတဲ့ Falcon Esport အဲ့လိုမရသေးတဲ့နောက်မှာ Team 7ဆက်လက်ပြီးတော့ Defend ထားစေပါပဲအကောင်းမွန်ဆုံး Defend တစ်ခုကိုတော့ပြတ်တဝါနိုင်ခဲ့တယ်လို့ပြောလို့ရတယ်ပေါ့နော်အဲ့တော့ Base ဆက်လိုက်ရတာတော့ Mega 3လမ်းပဲဒါပေမဲ့ကျွန်တော်ထင်ထားခဲ့တာ10တော့အံ့ပြီလို့ထင်ထားခဲ့တာဒါပေမဲ့လည်းအကောင်းဆုံးကမ်းဘက်တစ်ခုတော့ပြန်လည်ပြီးတော့ပြသနိုင်တော့မလားဆိုတော့ကျွန်တော်တို့ဆက်လက်ပြီးတော့စောင့်ကြည့်ရပါဦးမယ်ထင်း7ကျွန်တော်ဒီ defend လေးကတော့အောင်မြင်သွားတယ်နောက်ထပ် lord alone နဲ့ပဲဖြစ်ဖြစ်အဲ့လိုမျိုး5 man ပြေးတက်လာတဲ့အခါမျိုးတွေမှာဒီလိုမျိုးကောင်းကောင်းထပ်ပြီးတော့ defend နိုင်ပါဦးမလားဆိုတော့ဆက်ကြည့်ရပါဦးမယ်ဗျနောက်ထပ် lord ဆိုလို့ရှိရင်တော့ပို့ပြီးတော့ minion wave တွေများလာမယ်ဒီဆိုလို့ရှိရင်လည်း mega wave တွေကျွန်တော်တို့3လေးပေးရတယ်ဆိုတော့ပြန်တက်လာဖို့ရှိတယ်ဗျဒါပေမဲ့တစ်ခုရှိတာကျွန်တော်တို့ရှေ့မှာမကြာခဏ mention လုပ်ခဲ့သလိုပဲဒီ nathan ရဲ့ legacy potential တော်တော်လေးများတယ်ဗျအဲ့တော့ nathan ကိုကျွန်တော်တို့ alice တို့မဟုတ်နောက်ကနေတကောင်းကောင်းယူရှောင်းဒီ blood dragon form နဲ့ဆင်းတာမျိုးတွေပေါ့နော်အဲ့လိုမျိုးဖြတ်နိုင်မှာပဲပို့ပြီးတော့အဆင်ပြေမြတ်ထင်တယ်အကယ်၍နည်းနည်း range အနည်းငယ်ချင်းတယ်လို့ခံစားရတယ်ဘင်နီရဲ့ bruno ပြန်ပြီးတော့ shutdown ပေးရတာမျိုးတွေ front line ရနေပြီးတော့ angel ဘာလို့ဖြစ်နေရဲ့အချိန်မှာဒီကောင်တွေစကြတော့မျိုးဖြစ်မယ်ဆိုရင်တော့တစ်ဘက်က ob tempest ရဲ့လေကင်းအလားလာကိုကျွန်တော်တို့ဘလို့မှမေးထားလို့မရဘူးဆိုတော့နေတံမာလေးအိုက်တန်ကြီးကတော့အဲ့လိုမျိုးတဖြည်းဖြည်းနဲ့များများလာပြီပေါ့နော်လေကင်းမှာကြည့်မယ်ဆိုရင်လည်းဒါနေတံလေကင်းဆိုတော့တော်တော်လေးကြောက်စရာကောင်းတဲ့ဟီးရိုးတစ်ကောင်ပါဆိုတော့ဒါမိတ်တာလောင်းကသွားမယ်ဆိုရင်တော့ဖဲကွန်အဲ့လောက်ကြီးတော့လွယ်ကူတော့မှမဟုတ်ဘူးဗျဆိုတော့အာလီကင်းကလေးကသူတို့အသာကြီးနဲ့ဆော့လာခဲ့တယ်မေကင်းလောက်မှာပဲပွဲလေးဖြတ်ထားလိုက်ရင်တော့ကောင်းမယ်လို့တော့ထင်တယ်ပေါ့နော်ဒါပေမဲ့လည်းဆိုတော့အဲ့လိုမျိုးတန်းအန်ဖို့တော့ကလည်းနောက်ထပ် lord လို့ထပ်ဆောင်အောင်ပါဆိုတော့လေအဲ့ဒါလေးတော့ပြန်ပြီးတော့ကြည့်ရမယ်ပေါ့နော်အဓိကလည်းကျွန်တော်တို့ဘက်ကွန်ထရိုးပြန်ပြီးတော့ကြည့်မယ်ဆိုရင်တော့သူတို့မှာ AOE အနေနဲ့ဒီယူရှောင်းရဲ့ Blood Dragon Form Angela အဲ့လိုမျိုး Hacker တွဲလို့ပေါ့နော် Furious Dive Petrify ပေါ့ဒါပဲရှိမြေဗျအဓိကတဖက်ကမိတ်ဒီ Valentina လိုမျိုးဘက်ကွန်ထရိုးမေ့တော့မဟုတ်ဘူးဆိုပေမဲ့ Virus နဲ့ပြန်ရှင်ကြည့်မယ်ဆိုလို့ရှိရင်တော့သူနည်းနည်းလေးကျွန်တော်တို့ဒီ Stand Effect လေးပါတယ်နဲ့ပူများတယ်လို့တော့ခံစားရတာပေါ့နော် Virus က Single Target ဖြစ်နေရယ် Damage Taken မှာလည်း HP Based Tech Hero ဖြစ်တဲ့အတွက်တဖက်က Nathan ရဲ့ Magical Damage တွေကိုခံစားဖို့ကတော်တော်လေးတော့ခက်တယ်ဗျအဲ့တော့ခုနကကျွန်တော်တို့ရှိမှာနည်းနည်းလေးစိုးဝင်ခဲ့သလိုပဲပေါ့နော်ဒီအဲ့လိုမျိုး Lancelot ဒီ objective တစ်ခုခုဒါလက်ကင်းမှာရောက်နိုင်ခဲ့မှာဆိုရင်တော့ဒီ check က Falcon Esport အနေနဲ့နည်းနည်းလေးတော့ကျွန်တော်တို့ပြန်ချသွားတာမျိုးတော့ဖြစ်နိုင်တယ်ဒါပေမဲ့လက်ရှိ GPN အနေနဲ့ကတော့တိတ်မလွယ်ဘူးဗျာရတော့လောလောက်တာလည်းတော်တော်ကြီးမြန်နေတော့ဆော second law ကိုလည်း Falcon လက်ထက်ကိုပဲထိုးအပ်ထားရတယ်ပေါ့နော်ဆိုတော့တစ်ဖက်မှာပြန်ကြည့်မယ်ဆိုရင်လည်းဒီ Law ကြီးကို defend နိုင်ဘူးအားတော့ရှိလားဆိုတော့ပြန်မေးရမယ် OB Tempest ပြစ်လာနိုင်တာတော့သိတယ်ဒါပေမဲ့လည်း Law အားနဲ့ငေါကောင်အားနဲ့ Battle 5 vs 5ဆိုင်တဲ့အခါမှာဆိုရင်တော့ Falcon ဘက်ကတော့ပို့ပြီးတော့အခွင့်အလမ်းတာနိုင်တယ်တန်းဟန်ဖို့တော်တော်လေးများတယ်ဗျာနော်ကလေး3လင်းလုံးပေးရတယ် GPM မှာလည်းကျွန်တော်တို့ပြန်ပြီးတော့ကြည့်မယ်ဆိုရင်တော့ Early Game မှာကလေးကကိုဗာမက်ဒီက 1k ကျော်ကျော်လောက်ထိတော့ကျွန်တော်တို့ရှိခဲ့ရပေါ့နော်လေကင်းမှာတော့တစ်ဖက်က Team 7သူတို့ရာသင်ရတတ်တဲ့ itemization လေးတော့အနည်းငယ်လေးနောက်ပိုင်းတော့ပြန်ရလာတယ်ဗျအဲ့တော့ကြောင့်တော့ GPM ကလည်းပြန်ကျသွားရဆိုပြီးမဲ့14မိနစ်မှာ 10k ဆိုရဲ့ network gap ဒီအရန်များတဲ့ပမာဏဖြစ်ပါတယ်ဆိုတော့ Falcon Esport ဒီ second lane နဲ့တူပဲအန်သွားနိုင်မလားတစ်ဖက်က Team 7ပြန်လည်ပြီးတော့ defend နိုင်အောင်မလားကျွန်တော်တို့ဆက်လက်ပြီးတော့ကြည့်ရပါဦးမယ်โอเคဆိုတော့လော်လေးကတော့အလယ်လမ်းနေတော့ရောက်လာပြီပေါ့နော်ဆိုတော့အပေါ်လမ်းနဲ့အောက်လမ်းမှာလည်းခရီလေးကိုတကူတီကြောင်းလာတဲ့ Falcon Esport အနေနဲ့ကတော့၃လမ်းလုံးတပြိုင်တည်းတစ် push ပြီးရင်တော့တခါလေးပဲ final battle တစ်ခုဆိုင်ပြီးတော့တန်းမှာအမ်းမဲနေတာတစ်ခုရမလားတစ်ဖက်မှာယူဆောင် Dragon Form ပြောင်းထားပြီး Alice Pay တိုးဝိုင်းနေတာတစ်ခုမှာတော့တော့ Lancelot Dash နေတော့ကာနေတဲ့ back line နဲ့ Benio Land Dive တာဗျာဒါပေမဲ့လည်းမရခဲ့တော့မှာဟိုးဘက်မှာ back line နဲ့ Nathan ကြီးပြန်ပေးလိုက်ပြီးမရတော့ဘူးဆိုတော့တစ်ဖက်မှာ Crystal Throne Only ကိုတဲရိုက်နေတယ်ပဲ Hero Gate ကြာဆုံးကလည်း၃កောင်လောက်ရှိသွားတဲ့ Team 7ဘလို့မှာတော့ game number 1မှာပြန်လဲဥမောနိုင်မှုမဖြစ်နိုင်တော့ရင်းနဲ့ပဲရှုံးနေသွားခဲ့ပြီပဲဖြစ်ပါတယ် game number 1မှာတော့ Falcon Esport မြန်မာပြည်ရဲ့အတိုင်းပဲ early game snowballing type တခုကိုသူတို့အနေနဲ့တောက်လျှောက်ရယူသွားခဲ့ပြီးတော့ best of 3 series ရဲ့ game number 1ကိုတော့ဆက်တင်ပြီးတော့အနိုင်ရလက်တခုဖန်တီးသွားခဲ့တာဖြစ်ပါတယ် MSC 2024မြန်မာ qualifier group stage ကျွန်တော်တို့ဒါပြိုင်ပွဲရဲ့ group stage day number 1ပထမဆုံးသောပွဲစဉ်ကိုတော့သူတို့အနေနဲ့ဒါနိုင်ပွဲတစ်ပွဲနဲ့စပြီးတော့ဖွင့်လှစ်လိုက်ပါပြီ။ဒါမှမဟုတ် Team 7เนาะကျွန်တော်တို့ qualifier နေတက်လာတဲ့အသင်းကိုတော့စိတ်နှမကြဘူးအားပေးနေတာတော့ game number 2တွေ game number 3တွေရှိနေသေးတယ်ပေါ့နော်။ဆိုတော့ game number 1ကတော့ဒါသူတို့တွေဘလို့မှတော့အဲ့လိုအနေပြတ်သွားရလို့ပဲဝင်ခံရမှာပဲပေါ့နော်။ပြတ်သွားရတယ်တော်တော်လေး။ Draft Timare ကကျွန်တော်တို့ရှိမှလည်းဒါ mention လုပ်ခဲ့သလိုပဲပေါ့နော်။ Draft Timare ကနှစ်သင်းကြားတဲ့ Draft Tim ကအနေငယ်ကွာမှုလေးရှိခဲ့တယ်။Falcon ကကျွန်တော်တို့ရှိမှသူတို့ရဲ့ဒီနည်းနည်း Draft Tim အစင်လောက်ပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်လည်း Alice တို့လိုမျိုး objective နဲ့အဲ့လိုမျိုး backline ထိန်းလို့ရတဲ့ကောင်မျိုးတွေသူတို့ကပဲစပြီးတော့တုံးခဲ့တာမျိုးရှိတယ်ဗျ။ပြီးတော့ Demon Slayer patch ဒီပါရုံးပါပေါ့နော်။ Okay ။ဒါပေမဲ့လောက်ပါအောင်နည်းနည်းတင်း7ကိုခံမှန်းထားတယ်ဆို။ကိုကတင်း7ကို prediction ပေးထားတာဆိုတော့နည်းနည်းမှာကိုတော့နည်းအပိစကားပဲပြောရမှာပေါ့လေနော်။တစ်ဖက်နဲ့တစ်ဖက်အနိုင်ဆုံးဆိုတာနှမျိုးပဲရှိတာပေါ့လေ။ဆိုတော့ game 1မှာတော့ရှုံးနေသွားပြီးမှ game 2မှာတော့အကောင်းဆုံးပုံစံနေပြန်လဲပြီးတော့ချပြနိုင်ပါသေးလို့တော့ဒါကျွန်တော်တို့တွေ fighting ပါ냐ပေါ့နော်။အားပေးပေးပါတယ်။ကဲတော့ကျွန်တော်တို့ drop it လေးနဲ့တွေ့ဆက်ကြည့်ကြတာပေါ့ဗျာ။ကဲ game 2ရဲ့ drop pick
မလာခင်မှာတော့ဒါကဖဲကွန်အနေနဲ့ကဂိမ်းဝန်းကိုအနိုင်ရရှိထားတာဆိုတော့သူတို့အနေနဲ့ကတော့တော်တော်လေးက comfort ဖြစ်နေရပုံပဲ easy လေးပဲ comfort ဖြစ်နေရ team 7ရဲ့ pressure တွေရောဒီဘက်ကနေအောင်နည်းနည်းခံစားရတယ်လို့မျိုးဖြစ်နေရပါတော့အဲဒါသူဒါဂိမ်းဝန်းရှုံသွားပြီဆိုတော့အကုန်လုံးကတော့ pressure ပြီးရဲ့အထဲမှာပါတယ်ဒါပေမဲ့ drop pick ကိုကအခုနေမှာ first pick second pick နေရာချိန်ပြန်ပြီး switch သွားပြီးဟေးဆိုရင်အခြေအနေရပြန်လည်ပြီးတော့တမျိုးတစ်ပုံပြန်ပြောင်းလဲသွားနိုင်တဲ့အထဲမှာပါတယ်ပြောင်းလဲနိုင်တယ်ပေါ့နော်ဟုတ်ကဲ့ပါအဲ့ဒါတော့ကြည့်ရမှာပေါ့နော်ခုနပွဲရလို့ပဲအဲ့လိုပဲသူတို့တစ်ဖက်သင်းရလဲအဲ့လို jury ပဲဂျန်ကလာလာတယ်ဆိုရင်သူတို့အနေနဲ့လည်းထပ်ပြီးတော့ jury validity ကိုဘက်ကမသွားဘူးဆိုရင်တော့ assassin ဂျန်ကလာလေးကိုတော့ဒီတစ်ခါမြင်ကျင်တယ်ပေါ့နော်ကျွန်တော်တို့ falcon ဘက်ကပြောရပါ assassin ကိုဒါမှလည်းဒီခါ ls လို့ပဲပြန်ပစ်လာမလားခုနပွဲရဲ့ dash ရဲ့ rotation ကတော့တကယ်ကိုချီးကျူးစရာကောင်းပါတယ်ဟုတ်ပါတယ်သူရဲ့ buff အကုန်လုံးဒီဘာလာကိုဒါ lance lock လုံးဝမပေး jungle savage အကုန်လုံးဒီဘာလာဒါစားသုံးပြီးတော့ record ထိုင်ခေါ်နေရတဲ့အနေထားကြီးလည်းပြည့်ကြတယ်။ဟုတ်ပါတော့။အဲဟိုအနေနဲ့ဆိုရင်လေအဲဒီ Falcon ဒီ Alice ကအခုလက်ရှိ meta ရဲ့ banning hero မဟုတ်ဘူးဆိုပြီးမဲ့လေ Falcon နဲ့ရင်ဆိုင်ရတဲ့အချိန်ကြာရင်အရင်ဟိုသူတို့ comfort ဖြစ်တဲ့ draft တွဲလုံးကိုဖြတ်တဲ့အနေနဲ့ respect ban လေးတော့ပေးလိုက်တဲ့အထဲမှာတော့ပါတယ်လို့တော့ထင်တယ်ပေါ့နော်။ပေးရင်တော့နည်းနည်းတော့ပို့ပြီးတော့အဆင်ပြေသွားပါဗော။ဒီက respect ban ပေးနေတာပြောမလို့ပဲအဲ့ angel ပါဗျာနော်ဒီနေရာမှာ ban list ကိုအဲ့လို angel လေးတော့ထည့်စေခြင်းနဲ့အဲ့ right time healing ဘိုင်းဆိုင်ရာအရာကနပွဲရဲ့ဒါ Ryan Pick ကိုလည်းဒါကျွန်တော်တို့ယူဆောင်နေပါခဲ့တဲ့အချိန်မှာဗောနော်ဒါတော်တော်လေး performance strut တာကိုတွေ့ရတယ်ဘသူနဲ့ပူပူအဆင်ပြေနေတဲ့အနေအထားမျိုးရှိနေရဗောနော်အဲ့တော့ Falcon Esports ရဲ့ဒါ respect ban အနေနဲ့ကျွန်တော်တို့ဒါဘယ်လိုပြောရမလဲ angel ကိုထည့်စေခြင်းနဲ့ကဲထည့်တော့သွားပြီမတဲ Harry Chandy ရဲ့ Harry Chandy ရဲ့Harry ကို first pick ဖွင့်ကျင်လို့လားမပန်းသေးတာလေမပြောတတ်သေးဘူးလောလောဆယ်အထိကတော့ပွင့်နေတော့မယ် chips ရှိရဲ့ပြီးတော့ခုနကတော့သတိထားမိတာတကွာလောက်ကြီးလောက်ကြီးဘန်းလည်းမပန်းသွားဘူးရွေးလည်းမရွေးခဲ့ဘူးသင်ရဲ့ hero pula တခုခုပွဲပေါ့နော်တို့ရဲ့ favorite choice တခုတည်းမှမပါလို့ဒါပေမဲ့လေဒီတစ်ခါကျွန်တော်တို့လိုမျိုး split push meta တခုရဲ့ဒါအကောင်းဆုံး mage ကတော့လောက်ကြီးဖြစ်နေရဲ့နောက်ချက်ကလည်းကျွန်တော်တို့တန့်ဂျန်ကယ်ရဲ့နည်းနည်းလေးအိမ်မက်ဆိုးလို့မျိုးဖြစ်နေပေါ့နော်နောက်ချက်ကလည်းဘယ်သနာတို့ကတော့လည်းမတွေးခဲ့ရဘူးပေါ့နော်ခုနပွဲကတော့အာလောက်ကြီးကလေလောက်ယူရိုချစ်ပ်တို့ကလေတင်းဖိုင်ရဲ့ကိုအသင်းနေအသင်းသားဘလောက်တိညီလဲဆိုရဲဟာပေါ့မူတီပြီးတော့မှဒီဟီးရိုးကိုကောင်းကောင်းအသုံးချလို့ရတဲ့အထဲမှာပါတယ်အဲ့တော့ဒါကိုတင်းမိတ်အချင်းချင်းမှာဒါ confidence မရှိဘူးဆိုရင်တော့ရွှေပါမဟုတ်ဘူးဒါတော့နည်းနည်းလေးပြင်းထန်တဲ့စကားလုံးဖြစ်သွားမယ်လေတူပဲဆိုတော့အဲ Xbox ကတော့သူတို့တပ်ပစ်မှာအများရန်ထည့်နေရတော့တွေ့ရတယ် Dynamic ကိုမပေးချင်ဘူးပေါ့နော် Xbox ကလည်းပြောရမယ်အင်းအဲ့ခုနလိုမျိုး Valentina ယူဖို့အတွက်အကျံစီရှိရဲ့ဟေးဆိုရင် Xbox ကိုလွှတ်ပေးလိုက်လို့ရတဲ့အထဲမှာပါတယ်အဲ့တော့သူတို့ကလည်းတစ်ဖက်က Fan Xbox ကလည်းဒါနဲ့တယ်သူတို့ဒါနောက်က backline ကိုလာဖို့တေချာတော့လောက်ရှိတယ်နေတန်ပစ်ဖို့အရန်တင်း7တေချာရေပေါ့နော်အဲ့တော့သူတို့နေတဲ့ဒါတပ်ပန်းထားထားတယ်အဲ့တော့ Minotaur လို့သိရမလား Harry Harry တို့ထွက်လာဟာ Harry ကိုတော့ use ခြင်းတဲ့အထဲမှာတော့ပါတယ် First pick လေးကိုတော့ 100%ယူစီကျင်းနေလောလောဆယ်လက်ရှိမက်တာဂိုးလိန်းထဲမှာဟယ်ရစ်ကအခုတော်တော်ကြမ်းနေတဲ့မှာပါတယ်သူ့ကိုကောင်တာဖို့တော့တော်တော်ဟိုပြန်ပြီးတော့လေတကူတကစီစဉ်ပေးရတဲ့ထဲမှာပါရပါတော့ဟယ်ရစ်ကအဆင်ပြေနေရပါတော့ဇမန်ဖို့စခင်းလိုက်တဲ့အချိန်မှာဘာဗီရီယန်ဆိုင်မဲ့လာလာ aggressive lane ဆိုင်မဲ့တော်တော်အဆင်ပြေနေရပါတော့အဲ့ဒီမှာဟယ်ရစ်မင်းတို့တော်ဆိုတော်တော်လေးအဆင်ပြေသွားအောင်ပေါ့နော်ကဲမြင်ရပြီဗျာနော်မြင်ရပြီအဲ့ diversion fromကျွန်တော်လောက်ယူမြင်တွေ့ရမယ်တဖက်ကလည်း Federing တွဲလွန်လေးရတော့ Federing ကအခုဒီ Indo နဲ့ Philippine MPL မှာဆိုရင်အထူးသဖြင့်သူတို့ယွင်းယူမယွင်းလုံးဝ second pick မှာဆိုရင်အမြဲဘန်းကြရတဲ့အထဲမှာပါရပါတော့ဒီတစ်ခါတော့ Coach Newjo အနေနဲ့ကတော့လုံးဝဒါရှေ့ဆုံးနှစ်ကောင်ကတော့တော်တော်လေးအဆင်ပြေတယ်တဖက်ဆက်မှာလည်း Minotaur Harry ပြန်တွဲထားတယ်အဲ့ဒီ Minotaur Monoring Fury လာတဲ့အချိန်မှာ Zaman Fox ခင်းလိုက်တဲ့ Barbarian Playstyle ကနမဲမြင်ရရိုက်တဲ့ Playstyle တစ်ခုကဘယ်ကျွန်တော်တို့ဒါပြန်ပြီးကောင်တာဖို့တည်းအရန်ခတ်ခဲပြတိလားဟုတ်တယ်အဲကြောင့်တို့နေလေလေတကယ်ကွန်ဘိုအနားလဲကတ်လို့မရဘူးအထရဇလာတကယ်ဟိုအကောင်းစားအနေနဲ့ကစားထားရယ်တင်း7ဒီတစ်ခေါက် trap play တော့ကြိုက်သွားပြီဗျာနော်ဟုတ်တယ်ဒီတစ်ခေါက်ပထမဆုံး first pick 3កောင်ကတော့တကယ်ဟိုအဆင်ပြေတဲ့မှာပါတယ်ဗျာနော်ဒါပေမဲ့တခုတော့ရှိရယ်နည်းနည်းလေးစိတ်ထဲမှာစဉ်းစားသွားတာတို့က game 1ရော game 2ရော Trizla ကိုအမြဲဦးစားပေးပြီးတော့ထုတ်တယ်ဆိုတော့ Trizla တို့ရဲ့ core hero signature hero လို့မျိုးများလာပေါ့အဲ့ဒါ exactly တွေးစရာရှိရယ်ခုနကပွဲကလည်းကောင်းတော့ကောင်းပါတယ်ဒါပေမဲ့ back at damage မပါလို့ပြဿနာလေးရှိသွားခဲ့တယ်ဒီတော့ထပ်ပြီးတော့မြင်တွေ့ချင်ပါတယ်ဘာလို့ဆိုတော့လက်ရှိမှာဆိုရင်ဒီ first choice ပေါ့နော် Astrian Lane hero အနေနဲ့ရွေးချယ်မှု first choice တဲမှာဆို Trizla က first choice တော့မဟုတ်နေတော့တည်ကြတယ် Pakito တို့ပြီးရင် Banana တာတို့Lapu တို့ဒါငြိမ်းပါမယ်ပကွီတိုပကွီတိုဆိုတော့ဒီလို second pick လောက်မှာ pick တယ်
NBA Indo ro PH to pyan yauk twar da yin haut de haut de vasana ban pe lai ba bi cloud de law yi twae tha bi bo na di mobility ya tot tot le o pyin ma de da chang mo lo ta phat ka ehp lein na o tharo chu pi lo pya tha lai de a chat ha cloud ka ne ne le tu advantage sku ko pyan phan di lo ya yin ma phit twar ba chang so i ta phat ka ehp lein na tot tot le o le lan lein ni ta myo shi ye chein ma ta phat ka le split post twar lo a yan kaung ne ဒါ law yi cloud version ကိုယူလာတယ်ပေါ့နော် law yi cloud ဒီချက်ဟာကျွန်တော်တင်း7အတွက်အဲ့လိုပြောရမယ်ဒီ lane ခွဲနေတဲ့အနေအထားလေးမှာထပ်ပြီးဒီ lane ကိုထိမ့်ရမလားဒါမှမဟုတ် decision making နေနည်းနည်းလေးခက်ခဲသွားစေနိုင်တဲ့အနေအထားမျိုးရှိနေတယ်เนาะအဲ့ဒီအထဲမှာမာဒီဘက်မှာ team 7မှာလောလောဆယ်မှာ mobility အားနေတယ်နေတယ်နေတယ် through our crowd control နဲ့ battle ဘိုင်းကိုဦးစားပေးပြီးယူထားတဲ့ draft pick တစ်ခုဖြစ်တယ် defenses ကောင်းတယ်အဲ shield တွေ healing တွေဒီအားတွေကသူတို့အတွက်ပို့ပြီးပြည့်စုံနေတဲ့အထဲမှာပါတယ်အဲဒီတစ်ဖက်ချမ်းမှာကျတော့ကြောင်မြန်အနေနဲ့သူတို့က mobility အားကောင်းတယ် damage ပါတယ်အ federal damage စားမယ် federal damage စားတာအခုချိန်ထိကတော့လုံလောက်နေတော့မယ် experience lane ကိုဘာထုတ်မလဲဆိုတာကို rhythmic အတွက်ခြေလှမ်းလေးကိုပဲဆက်လက်ပြီးတော့ကြည့်ကြည့်ရမယ်ကဲ roma ကြည့်ရအောင်နော် fake e sport ဘက်ကနည်းနည်းလေးဒီနေရာမှာကာကြာလေးကြိုက်တယ်လို့တော့ရှိတယ်ယူလာမလားကြည့်ရမယ်ပေါ့နော်ကာဂျာ survive ဖြစ်ဖို့ခတ်တယ်ခတ်တယ်အဆင်မပြေဘူးမပြေဘူး harit နဲ့ mino ကြားထဲမှာကာဂျာအဆင်မပြေလောက်ဘူးလို့တော့ယူဆတယ်အခုမက်တာဘန်းနာရယ်ဆိုပေမဲ့လည်းတခြားဘယ်ဟီးရိုးနဲ့မဆိုပြန်ပြီးတော့ကွန်ဘိုတွဲလို့ကောင်းတဲ့ထဲမှာတော့ပါပါတယ်ပါပါတယ်ဟုတ်ကဲ့ပါကာဂျာခတ်တယ်ဆိုပေမဲ့ဂျန်နဲ့လေတခြားသောမေ့ဘလိုမဲ supporting room မှာထုတ်လို့ရသေးရဲ့ရှိပါရှိပါ attack ရဲ့လို့သိရမလားအဲ့လိုဒါမှမဟုတ်လေ support သွားလို့လည်းရရတယ် support သွားရင်တော့ Fredrian front liner စစ်စစ်ကြီးဖြစ်သွားတယ်ဟုတ်တယ်နည်းနည်းတော့ခက်ခဲရှိမယ်အဲ့တော့ကဲဘာယူမလဲ Ruby ဒီ Ruby ကတော့လောလောဆယ် first pick တစ်ခုလို့ပဲပြောရမှာပေါ့နော်ဆိုတော့ဒါ PHP သွားမလားroma ဆက်ပြီးရွေးချယ်တော့မှကြည့်ရမယ် roaming ဖြစ်မယ်လို့ယူဆတယ်အဲ့တော့ကျွန်တော်တို့ roaming မှာအဆင်ပြေမှာမဟုတ်ရင်တခြား room ဆိုရင်အရန်ပျော့သွားလိမ့်မယ်ဟိုဂျားတဲ့ကိုဒါ mino နဲ့ trezala harry ဂျားတဲ့ကိုဝင်နိုင်မှာမဟုတ်ဘူး ruby ကတော့ဝင်နိုင်လိမ့်အိုး plan ကိုပဲဗျာသူတို့ရွေးချယ်မှုကလုံးဝမပြောင်းလဲမပြောင်းလဲတစ်ခေါက်ပြန်ပြီး plan b နဲ့ပြန်ရိုက်နော်ဒါတော့ဒါ first time ဟလာဒါပေမဲ့ second time သူတို့အနေနဲ့ဒီဟာကိုသူတို့အတွက် second chance ပြန်ယူရဲဆိုတဲ့သဘောမျိုးပေါ့နော်အဲ့တော့ဒီပွဲမှာ landslot ကောင်းလားဟေးဆိုတော့အမှားတော့သဘောကျတယ်သဘောကျတယ်ခုနဂိမ်း1မှာထုတ်တင်တာမျိုးမဟုတ်ပဲねဒီဂိမ်း2ကတော့အံဝင်ကြပူပြီးတော့ဖြစ်တယ်လို့ယူဆရပါတော့အဲ့တော့ကဲဒီကောက်တင်း7အတွက်ဘာလေးကြံမလဲ mid lane နာလေးတကောင်ပဲကြံမယ် mid lane ကြံမယ် mid lane ကတော့ရွေးစရာအများကြီးရှိပါတယ်အဲ့တော့ vaxana နဲ့ dogari တော့ ban ထားတယ်ဒီဘက်ကလည်းအဲ့လို diversion ချင်းချင်းပြန်ပြီးယူလို့ရတဲ့အနေအထားမျိုးရှိရပါတော့ plan တော့ယူလိုက်တယ်ဒါ ruby offhand ကိုပြန်ယူအဆင်ပြေရမလားပေါ့နော်အဲ့လိုမျိုးလည်းကောင်းတယ်ပေါ့ခုနကတော့ကျတော့Vasana က Angel Valentina က Angela Hackett ကိုယူဖို့ယူဖို့အတွက်ကိုတော့သူ့မှာ defense နေရတဲ့အချိန်မှာအဲ့ Hackett Angela နောက်တော့ကတ်လို့မရဘူးဖြစ်နေကြ။အဲ့တော့သူတို့အတွက်ကပို့ပြီးတော့ဆုံးရှုံးမှုပိုများခဲ့။ဒီတစ်ခေါက်တော့ Ruby ကိုယူမယ်ဆိုရင်တော့တော်တော်အဆင်ပြေအမှန်တမ်းပြောရရင် CC damage crowd control ပြန်တွက်ကြည့်ချင်းတော်တော်များရယ်နော်။ဒါကြီးကတော့ team 7မှာများသွားပြီတော်တော်လေးဒီ drop ဒီတကောက် gain 2ကိုတော့ပို့သွားကြတယ်အဲ့တော့နောက်ဆုံး last page ဖက်ကတော့ CC ပါဒါဆို Ruby ကတော့ Roaming နဲ့တောင်းမှာဖြစ်ပြီး Roaming က CC နဲ့ဒါကစားထားမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ MSC မြန်မာ qualifier ရဲ့ match 1 gain 2လေးပဲဖြစ်ပါတယ် gain 2မှာဆိုရင်တော့ Falcon Esports နဲ့ team 7ဘလို့ချင်းနေနဲ့ပြန်လည်ပြီးတော့ဒါ revenge တွေပြသွားမလဲဆိုတော့ကစိုင်နဲ့တူတူကြည့်ရမှာဖြစ်ပါတယ်ကဲအားလုံးပဲ Team 7 versus Falcon Esports ရဲ့ game number 2 drafting phase ကတော့ပြီးဆုံးလို့သွားခဲ့ပြီဗျာเนาะဟဲ့ဟုတ်ပါတယ်ကျွန်တော် game number 2ရောက်ရှိလို့လာတဲ့အချိန်တစ်ခုမှာတော့ Team 7အနေနဲ့သူတို့ game 1မှာရှုံးခဲ့တဲ့အနေအထားတစ်ခုမှာဒါ Falcon Esports ကိုတော့သူတို့ပြန်ပြီးတော့အနိုင်ရဖို့အတွက်တော့ဒါဒီချိန်မှာတကယ်ကိုအသေးအတန်နေစ조사ရတော့မှာပဲဖြစ်ပါတယ်ဟုတ်ပါတယ်ဒီမှာ Harry Rift တို့ကျွန်တော် Lance Law တို့တော့ကြောက်ဆူလို့ပဲတုံးထားတဲ့ပွဲစဉ်တစ်ပွဲတော့ထပ်ပြီးတော့ဖြစ်လာတယ်ဗျာ Team 7 versus Falcon Esports Best of 3 Series Game Number 2ဟာကျွန်တော်တို့အားလုံးနဲ့အတူပဲ Land on Down ကိုတဖန်ပြန်လည်ပြီးတော့ရောက်ရှိလို့လာခဲ့ပြီလို့ဖြစ်ပါတယ်ကဲကျွန်တော်ဒီပွဲစဉ်တစ်ခုမှာတော့ကျွန်တော်တွေဒါတင်ဆက်ပေးသွားမှာတော့ကျွန်တော် PVP ကစားအနေနဲ့ DY ဖြစ်ပြီးတော့ကျွန်တော်ဒါ Color Caster အနေနဲ့ခန့်ဖြစ်ပါတယ်ခင်ဗျာဟုတ်ပါရဲ့အဲ့တော့အားလီဂိမ်းမှာတော့ကျွန်တော်တို့အများကြီးတော့ပြောစရာတိတ်မလိုဘူးဗောနော်နူးခေါ်တော့သူအားလီဒီပြီးခဲ့တဲ့ဂိမ်း1တော့တိတ်အဆင်မပြေခဲ့တဲ့ Lancelot ဒီမှာကျွန်တော်တို့ယုံကြည်နေပဲဒီဂိမ်း2မှာထပ်ပြီးတော့တုံးလာတယ်မင်းမှာဆိုလို့ရှိရင်လည်း Minotaur တစ်ဖက်ကကျွန်တော်တို့ဒီ Cyan နဲ့ Valentina တွဲလုံးကိုတော့ထပ်ပြီးတော့မြင်ရတယ်ဗျာကဲကျွန်တော် Valentina တွဲလုံးတစ်ခုတော့မြင်ရရဲ့ဆိုပေမဲ့လည်း Falcon စောစောစီးကျွန်တော်တို့တမနဲ့မပြေခင်အချိန်တစ်ခုမှာ Cyan ကိုနောက်ကနေတောင်းချောက်တွေလိုက်မေးတဲ့အချိန်တစ်ခုမှာတော့ Cyan Sassy Black နဲ့တော့သူပြန်တော့ပြန်ရပါအောင်မယ် Flicker လေးရောကျွန်တော်တို့စပြီးတော့ပေးလိုက်ရတယ်ဗောနော်ဒီချက်ကတော့အခုချိန်မှာစက္ကန့်50ရှိလာပြီတေချာတာတစ်ခုကတော့ကျွန်တော်တို့ဒီ first
တပေါ်လာတဲ့အချိန်မှာတော့ Valentino Flick ကမရှိတော့ဘူးဗျ။ဒါဆိုရင်တော့သူတို့ရဲ့ data input ကိုအနည်းငယ်လေးများထိခိုက်တာမျိုးရှိနိုင်မလားပေါ့နော်။ဒီချက်ကတော့ကျွန်တော်ထည့်သွင်းပြီးတော့စဉ်းစားရမယ်။ Orlando Harry Lenny Matcher ရတော့တားတယ်ဆိုပေမဲ့တစ်ဖက်မှာလည်းကျွန်တော်တို့ SB Lane နဲ့ Jenkins Scamish တွေပေါ့နော်။Falcon Esports နဲ့ဘယ်လိုပြန်ပြီးတော့ handle လုပ်မလဲပေါ့လေ။ဒါလေးလည်းကြည့်ရမယ်ဗျ။ဟုတ်တယ်။ကျွန်တော်တို့ Falcon Esports သူတို့ကတော့ durability, sustainability ကိုဦးစားပေးပြီးသွားထားတဲ့အချိန်တစ်ခုမှာတော့တစ်ဖက်က Jungle တွေ Rush ဖို့တော့ကြိုးစားနေဗျ။ Mid Lane မှာလည်းဒီ Chris Ruby နဲ့ PA7 ရဲ့ Platina တို့ကတစ်ဖက်ကစီတန်းပေါင်းတဲ့စီဂျန်ကိုတော့တော်တော်ကြီး pressure ပေးထားနိုင်တာမျိုးတွေလည်းတွေ့ရတယ်ဆိုတော့ကျွန်တော် online factoring သူလိုက်ပြီးတော့ jungle rush ဖို့တော့ကြိုးစားနေရမျိုးတွေတော့ရှိတော့ရှိတယ်ဗျ။အဓိကကျွန်တော်တို့မလိမ့်နာရဲ့ဒီ aggressive ဖြစ်တာမျိုးကျွန်တော်တို့သွားပြီးတော့တွေ့ရရပေါ့နော်။နောက်မှလည်း Valentina, Cyan နဲ့ Arcane Shade တခါပြီး Death Energy Erosion ပေးလာခဲ့ damage အောက်မှာတန်ပေါင်းနေတော့ flicker ထပ်ပြီးတော့ပေးရပြီဗျ။ဆိုတော့ဒီ target polar gun ဒီ time မှာမလိမ့်ကနှစ်ယောက်လုံးဒီ flicker မရှိတော့ဆိုတဲ့အချက်တစ်ခုတော့ Din 7ဒါ Lancelot တို့ကနည်းနည်း better position နဲ့ယူတဲ့အချိန်မှာသူတို့နည်းနည်းလေးတော့ကျွန်တော်တို့ဒုက္ခတွေ့နိုင်မလားပေါ့တော့အဲ့ဒါလေးကြည့်ရမယ်ဟုတ်တယ် Falcon Esports ကဒီ target ပေါ်လာတဲ့အချိန်တခုမှာတော့ Ten Seven ရဲ့ flicker နှစ်ခု Mid Lane ရဲ့အဓိကကျွန်တော်အရေးကြီးဆုံး participant နှစ်ခုတော့သူတို့တောင်းထားတယ်ဆိုတော့ဒါ flicker မရှိတဲ့အတွက်ကြောင့်တော့ကျွန်တော်ဒီ Zian ရဲ့ Platina ရော Tempao ရဲ့ Minotaur ရောတော်တော်လေး queue site ပြီးတော့ပဲ target fight အတွက်သူတို့ဂျင်ဆိုင်မှုတော့စူးစမ်းရမယ်ဗျ Federin target မှာရှိနေသလို Lancelot လည်းရောက်လာပြီးဒီမှာလည်း Pride A Ten Seven Four Man ရောက်လာအချိန်တခုမှာတာတင် Dash အနေနဲ့တော့ရရှိသွားတာပဲဖြစ်ပါတယ်အဲ့ဒီမှာတော့ Lancelot Execution ထိုးပြီးပြန်ပြေးထားမယ် Dash နောက်တော့တောင်းချော်တွေလိုက်လာနေတော့မယ် Jungle ဘာ Tech Rush မလားချင်မစီယန်ဝင်လာဆုံးတဲ့ Damage တွေများနေအချိန်တခုမှာစီယန်ပြန်ပြီးတော့ပဲတိတ်ဆုံးခဲ့ရတာဗျ Blue Buff ကဘာပေးလိုက်ရတော့မယ် Ten Seven အနေနဲ့တော့ကျွန်တော်ဒါလက်လွတ်ခဲ့ရတော့မယ်ပုံစံတခုတော့ကျွန်တော်မြင်နေရပြီဗျ Buff တွေရောတာတွေရောထပ်ပြီးတော့ပေးရပဲအဲ့တော့မှလည်းကျွန်တော် Melee ရဲ့နည်းနည်းဂူးရှိလေးတော့သူတို့တိတ်တော့မပေးရသေးဘူးဆိုပေမဲ့နောက်မှလောင်ရဲ့ Diversion နဲ့အတူပဲနောက်တဲ့ Buff ကဘာ Falcon Esports ဆက်လက်ပြီးတော့ Push ဖို့ရှိနေဗျာအားလေးကတိုင်မင်မာတွေကဂျန်ဂရူဆိုရက်ဆိုးစီတော်လေးဆုံးရှုံးလိုက်ရတယ်ဆိုတော့တင်း7စနိုဘောလ်တိုက်တစ်ခုတော့ဖယ်ကွန်သိန်းရဲ့ဒါကျွန်တော်ဥဆောင်မှုတော့သူတို့အနေနဲ့ပြန်ရောက်နေရလို့တော့ပြောရမယ်ပေါ့နော်နောက်မှလည်း offending ထပေးထားတဲ့ energy recharge dispersion တွေအောက်မှာ Lancelot Thorn Rose လေးပြန်ပေးခဲ့ပြီမဲ့ Dash ရဲ့အဆုံးသက် damage တွေမှာပဲတင်း7ထပ်ပြီးတော့ကျသွားခဲ့ပြန်ပါပြီကဲတင်း7အနေနဲ့တော့ကျွန်တော် gain number 1တော့ပုံစံမျိုးအတိုင်းပဲတစ်ဖက်ကဒီ durability jungler သုံးပြီးတော့ objective light rest တဲ့ damage ကိုသူတို့အများကြီးခံစားနေရပြီဗျာ assassination jungler သုံးထားတဲ့အတွက်ကြောင့်မလို့သူတို့ရဲ့ blue buff rebuff ကျွန်တော်အားနည်းချက်တစ်ခုရှိနေတယ်ဆိုတော့အနေထားမှာ falcon အဲ့အားနည်းချက်ကိုလိုက်နင်းပြီးတော့ပဲ3မိနစ်တိုင်ပဲမှာ hero king နှစ်ကောင်အပြင် objective တွေအများကြီးကိုပါသူတို့ဒါအသာသေးယူပြီးဆော့ထားနိုင်တာမျိုးတော့တွေ့ရတယ်ဗျာလက်ရှိမှာလည်း outland 4v1 နောက်လည်း man force ပြန်ပြီးတော့ပေးရတယ် manual fury backline control ruby beagle offended the armor death ပြန်ပေးရရမယ်နောက်မှလည်း obi tempest ပြန်လွတ်လာခဲ့နောက်မှာတော့ဒီ goal ကံကေတကူကတော့ Falcon Esports အနေနဲ့လေးတော့ပြန်ပြီးတော့ကြာသွားတယ်ဗျ။ဒါပေမဲ့ Now Agat မှာသူတို့ရဲ့ Arlington Scamish တွေ General Resource တွေရရှိထားမှုကြောင့်ပဲ1 game 4ဘာလောက်ထိတော့ဆက်ပြီးတော့တာနေပါသေးတယ်။ကဲကျွန်တော် Lancelot အနေနဲ့တော့ဒါသူ့ရဲ့ Blue Buff Rebuff တွေကလည်းမရရှိဘူးဆိုတဲ့အတွက်ကြောင့်သူ့ရဲ့ Level Tower တစ်ဆင့်တော့နှိမ့်နေပြီ။ Target 29 second အပေါ်လမ်း HP ရဲ့ lane မှာကြိတ်မယ်ဆိုလို့ရှိရင်လည်းဒီ Prime ရော Ryan Mago နှစ်ယောက်လုံးကတော့အဆင်ပြေနေသေးပဲ။သူတို့မှာတော့ဒါ Hugh Key ဒါရရှိထားမျိုးလည်းမရှိသလိုသူတို့အနေနဲ့ဒါတည်ဆုံးထားတာလည်းမရှိဘူးပေါ့နော်။ကျွန်တော် Ryan Mago ကတော့တခါရထားရဲဆိုတော့ဒီ HP ရဲ့ lane lane match မှာတော့သူကတော့ပို့ပြီးတော့ဖြဲလို့တော့ကောင်းနေဦးမှာပဲဗျ။မင်းမတော့ CM သူလည်းနည်းနည်းလေးတော့အဲ့လိုမိကိုအရင်ထွက်တော့မထွက်ရဲဘူးပေါ့နော်။တစ်ဖက်ကလည်းနည်းနည်းပြောင်းနေဆိုတော့ထင်တယ်လို့တို့လိုမျိုး backline ထဲမှာတော့ long range dispersion ထပ်ပေးထားရတယ်ပဲ။နူးခိုးLancelot ဖြစ်လို့တော့ပြန်ပြီးလွတ်ခဲ့ရဲ့နောက်မှလည်း Cyan Arcane Shade Shadow Strike လာပြီးထားတယ်မှာ Twizzler Peninsula Backline Control Affair မှာ2 man PA7 တန်းမကြရပြနောက်မှလည်း channel ခဲ့ဒီဘက်က Prime A နောက်က damage ဒီအောက်မှာ execution ထထိုးရတဲ့ key days ပြန်ထွက်ပြနေခဲ့တဲ့နောက်မှာတော့ Ramic ဒကောင်နဲ့ channel ခဲ့ပြီမဲ့ Team 7 Hugo ဒကောင်တော့ပြန်ပြီးရလိုက်တယ်ဗျအဲ့ဒီအချိန်လေးကိုခွင့်ကောင်းယူပြီးတော့ဗက်ဒက်စ်အနေနဲ့တော့ကျွန်တော်တာတေတို့သူသွားပြီးတော့စားသုံးနေရဆိုပေမဲ့ထပ်မတန်းပေါက်အမိနေတော့မယ် OP Tempest လည်းရောက်လာပြီ Restitution တော့ရှိတယ်ဆိုရင်အနေထားတစ်ခုမှတန်းပေါက်ကန်ဆန်းကြည့်ဦးမလား Death Retreat နေပဲသူရောက်အောင်တော့ယူလိုက်တယ်ပေါ့နော်ထပ်ပြီးတော့ဗက် Jungle Live Rush ဖို့အတွက်တော့ Death အနေနဲ့ထပ်ပြီးတော့ Jungle ရဲ့ဝင်လာပြန်ပါပြီတင်းဆက်ပေါက်တော့ Lancelot တော်တော်လေးကြိုက်တဲ့အသေးမျိုးလို့ပြောရမှာဗျဒီ Lancelot ကလည်းကျွန်တော်တို့ရှေ့ရမီတာတွေမှာလည်းတစ်ဖက်က Objective Jungler တွေကိုကောင်းကောင်း Pressure ပေးခဲ့ပြီးတော့ဟိုနည်းနည်းလေးကျွန်တော်တို့အဲ့လိုမျိုးဒီ Objective ပြန် Trade ခဲ့အနေထားမျိုးကိုကျွန်တော်တို့အများကြီးတော့တွေ့ရနိုင်တယ်သို့တော်လည်းပဲလက်ရှိမှာဘာရှာတို့ဒီကျွန်တော်တို့Barras တို့နောက်မှလည်း Fredrin ဒီလိုမျိုး Objective Jungler ပေါ့နော် Utility Jungler ကြီးအရင်များတဲ့ meta မှာကျတော့ Lancelot ရဲ့သူ့ရဲ့ impact ကတိတ်မရှိသေးဘူးဆိုတော့ခံစားချက်မျိုးတော့ရတယ်ဗျဟုတ်တယ် Falcon သူတို့အနေနဲ့တော့ Goal Lane ကိုထက်ပြီးတော့တက်လာပြန်ပြီသူတို့၄ယောက် Goal Lane ကိုတော့သူတို့ First Tower ရှူဖို့တော့စဉ်းစားနေတဲ့ပုံစံတစ်ခုမှာ Heritageman Forge ကျွန်တော်ဒါအပေါ်လမ်းမှာလည်း Rhymic နေနဲ့ရှိနေဆိုပေမဲ့အောက်လမ်း Goal Lane ကိုတစ်ချက်တော့ပြန်ကြည့်အောင်မယ်ဗျ Tan Park နေနဲ့တော့ကျွန်တော်ဒါအပြေး7ကိုရခဲ့ရမျိုးရှိတယ်အမှ Dash ပြန်ပေးထားရသေးတယ်တော့ Bini ပြစ်ထားတယ်ဆိုပေမဲ့ Damage ကလောက်နေရမျိုးတော့မတွေ့ရသေးဘူးဗျဆို Hugin နှစ်ကောင်ကြာသွားခဲ့တဲ့ Falcon နေနဲ့ပြန်တော့ဘက်လာခဲ့လိုက်ရပြီနောက်တော့ Goal Lane Gang ကတခုကလည်း Falcon Esports ထင်တယ်လို့အစမြဲ Backline မှာ2 Man Stand Ruby Beagle တွေအောက်မှာတစ်ဖက် Kades နေနဲ့ပြန်တော့ပေးထားရပြီဗျ CN Offending တွေပြန်ပေးထားခဲ့နောက်မှာတစ်ဖက်က Falcon Esports Goal Lane ကိုသူတို့အနေနဲ့စပြီးတော့ Gang ငယ်ဆိုပေမဲ့နှစ်ခါလုံးပဲသူတို့ကိုယ်တိုင်ပြန်ကြခဲ့တဲ့အနေထားမျိုးလေးတွေတော့ဖြစ်လာပြီဗျ
ာဒီချက်ကတော့နောက်ပိုင်း linear rotation ပိုင်းနေမှာ Falcon eSport တော်တော်လေးသတိထားမော်ရရုံပဲဟုတ်တယ် Falcon eSport သူတို့ linear rotation ပိုင်းကိုတော့တော်တော်လေး careful လုပ်မှရရုံပဲသူတို့ goal လင်းကိုသွားပြီးအသာသီးယူဖို့အတွက်တစ်ဖက်ကဒီ first hour ဝင်တိုက်ဖို့ကြိုးစားတာနှစ်ခါဆိုပေမဲ့လည်းကျွန်တော်တို့ဒါနှစ်ခါလုံး fail ခဲ့ရတဲ့အပြင် offenses အနေနဲ့ပါသူတို့ရဲ့ first hour ပြန်ပေးလာရတာမျိုးပါကျွန်တော်မြင်လိုက်ရတယ်so 10 7အနေနဲ့ကလည်းသူတို့ရဲ့ဒီ goal လင်းအသာသီးရမှုရယူမှုနဲ့အတူကျွန်တော် mid game timing တခုမှာသူတို့ရဲ့ strategy တွေအသက်ဝင်လာမလားတော့ကျွန်တော်ထက်ကြည့်ရပါအောင်မယ် ball line မှာတစ်ဖက်ကလည်းပြန်ပြီးတော့ CC မေးတော့မေးနေရဆိုမှ Ramic အရင်ကတော့ရတော့မရသေးဘူးဗျ Harry ပြန်ရောက်လာခဲ့နောက်မှာတော့ Ramic လည်းသူ front line ကအဲ့လိုမျိုး damage ပေးတဲ့အချိန်မှာနည်းနည်းနောက်ပိုင်းကတော့ပြန်တော့စောင့်ကြည့်ရမယ်ပေါ့နော်အဓိက single target အနေနဲ့ကာချာတို့ Franco တို့ခြောင်တို့ပါမလားဘူးဗျပါလာမယ်ဆိုရင်တော့မှ AOE တွေအဲ့လိုမျိုး pick off တွေပါလာမယ်ဆိုရင်တော့မှ Zaman Force နဲ့ Purify နဲ့ solution တော့ Obi Tempest ရဲ့ Harry ကိုဖျက်နိုင်ဖို့ကနည်းနည်းလေးတော့ခတ်မဲ့အနေထားမျိုးမှာတော့ရှိတယ်ပေါ့လေဟုတ်တယ် Obi Tempest သူအခုအချိန်အထိလုံးဝအန်တန်းနဲ့သူဖန်နေတာကျွန်တော် assistant လေးကရထားတယ်အဲ့တော့လေ Falcon eSport ကောင်းကောင်းကြီးတဲ့အချိန်တခုမှာသူတို့ goal လင်းကိုကမ်းဖို့ကြိုးစားခဲ့ပေမဲ့အဆင်မပြေဘူးဗျကျွန်တော်ဒါအဲ့မှာတော့ Prime မင်နာလေးမှာတော့ three shot ခံထားရတယ်ဆိုတော့အနေထားတခုတန်းပေါက်ဝင်လာပြီးတတဲ့ဘတ်တဲ့ dash နေတော့ကြည့်နေရုံပဲအဲ့မှာတော့ retribution မြင်ရမလား penalty ဆုံးပြေးဖက်မယ် dash ပဲတတဲ့ကိုရောက်ယူထားတာဗျ kill list တစ်ယောက်ကြားညံ့ပြီးတော့ပဲစပြီးတော့ကြောက်ွားခဲ့ရပြီထို့မှလည်း Obi Tempest စောင့်ကြည့်နေရုံပဲ dash နေလဲချက်ကြည့်နေရင်းနဲ့ဘတ်တဲ့ပြန်ဝင်အောင်မလား dash ဝင်လာပေမဲ့လည်းတစ်ဖက်က107ပြန်တော့4ပေးထားလိုက်ပြီဗျ objective တွေတော့ death fredrin နေနဲ့ down shot ဆိုလို့ရရှိထားတယ်ဆိုပေမဲ့တစ်ဖက်က team 7အနေနဲ့ကလည်းကြုံဝင်ကြုံသလိုပဲသူတို့ hero key လေးနဲ့ objective နဲ့ပြန် trade ခဲ့တဲ့အနေအထားမျိုးလေးတွေတော့တွားပြီးတော့တွေ့ရမယ်ပေါ့နော် falcon အနေနဲ့ကလည်း ali gain က power spike ဖြစ်တဲ့အရာတစ်ခုဒီ type တစ်ခုသူတို့တွားချင်တယ်ဆိုပေမဲ့လက်ရှိအချိန်မှာ team 7ရဲ့ goal line gang ကိုကျွန်တော်တို့ပြန်ပြီးတော့ cover လုပ်တာမျိုးတွေ hero key နဲ့ဒီ objective နဲ့ပြန် trade နိုင်ခဲ့တဲ့အချက်တွေကြောင့်ပဲ never get မှာ team 7ကတော့1.3k လောက်တိတော့စပြီးတော့ဥဆောင်ထားတယ်မြန်မာလစီယန်ပြန်ပြီးတော့ flicker လေးပေးရပြန်တော့ energy reaction နဲ့ death ပြန်ပေးရတယ် damage အောင်မှာတော့တစ်ဖက်ကလည်းပြန်ပြီးတော့ prime ရေနောက်မှလည်း offended trisla penalty တော့ 2 man တပ်ပေါ် episode web ရိုက်ချက်တွေအောင်မှာတော့ cm time ပြီးတော့ကြာတယ်ပဲ zaman force ပြန်ပေးခဲ့ရင်မယ်နောက် backline control တရားမှရှိမိနေခဲ့နောက်မှ b good မှာတော့ k days 2 man ပြန်ပေးပြ ramic labor the saturation ဝင်လာခဲ့နောက်မှ dispersion တွဲထားရင် ramic ရဲ့ cutting core တွေအောင်မှာတော့ heritage ကိုထက်ချခဲ့နောက်မှ channel ကို prime ကိုပါဆက်ပြီးတော့ k days b good ထပ်ပေးထားရင် ramic debacle နဲ့ဒီပဲ falcon esport ထပ်ပြီးတော့အဆုံးသတ်လိုက်ပြန်ပါပြီอ๋อจนที่บัตเตอร์อขွင့်กองอยู่ပြီးတော့ lance lot အနေနဲ့အော်လန်ကိုတော့ lane raster မျိုးတော့တွေ့ရတယ်ကျွန်တော် mid lane မှာလည်းပြီးနေကျွန် first tower ထက်ယူထားတာမျိုးတွေလည်းရှိတယ်ဗျ so Falcon eSport versus Team 7တို့ရဲ့ပွဲစဉ်တစ်ခုကတော့ကျွန်တော် 10 minute time ပဲ mid game မှာတော့ပွဲကပြန်ပြီးညလာပြီလို့တော့ပြောလို့ရတယ်ဗျ Obi Tempest အနေနဲ့ဒါသူ့ရဲ့အမခန့်ချက်တစ်ခုဖြစ်တဲ့ကျွန်တော်ဒါ anti attack ဆိုတာကိုတော့သူ base set လိုက်ရတယ်ဆိုပေမဲ့လည်းတစ်ဖက်မှာကြည့်မယ်ဆိုလို့ရှိရင် Team 7အနေနဲ့ goal difference ကိုအများကြီးกว่าထားတာမျိုးတော့မရှိဘူး1.3k difference ဆိုရဲအတွက်ကြောင့်မလို့10 minute time မှာရိုင်းကွာချားနေရမျိုးတွေတော့မဟုတ်နေသေးဘူးဗျ Falcon ကတော့ဒီ objective battle တစ်ခုမှာသူတို့လိုချင်တဲ့ hero k နဲ့အတူပဲလိုချင်ခဲ့တဲ့ဒီ k တွေတော်တော်လေးရသွားခဲ့တဲ့အနေအထားတစ်ခုလို့ပြောရမယ်ပေါ့နော်အဓိကတော့ခုနပြောခဲ့သလိုပဲ obi tempest ရဲ့ under ဖြစ်နေတဲ့အနေအထားမျိုးပြန်တော့ရလိုက်တယ်ဗျလက်ရှိမှာလည်းတော်တော်လေး famous space ယူထားခဲ့တဲ့ lance law ဘောင်ကနေထားမှာ damage ဖြစ်နေတဲ့ PA 7ရဲ့လျော်ကြီးတော့သူစပြီးတော့အဆုံးသတ်ထားတယ်ဗျနောက်ပိုင်းကတော့ lance law damage ထွက်လာမယ် backline ထဲမှာလည်း AOE နှစ်ခွနဲ့ trisla တို့ minotaur တို့ဖမ်းလာမယ်ဆိုလို့ရှိရင်တော့ဒီ long ကတော်တော်လေးတော့ကျွန်တော်တို့positioning play ကောင်းမှတော့ရမယ်ဟုတ်တယ်เนาะ Falcon eSport ကလည်းကျွန်တော်ဒါ9 minute time ပဲတခုသူတို့ရဲ့ fighter 3កောင် Gerais Gerais အများကြီးချာမှာရောက်နေတဲ့အချိန်တခုမှဘယ်နေရှိတယ်ဆိုရင်လည်း Gerais ကောင်းနေတာဂျမန်4တောင်းခဲ့ပြီးတော့ပဲ Gerais နေပြန်ထွက်သွားပြီဗျာဒါပေမဲ့ flicker တော့သူပြန်တော့ပေးလိုက်ရတယ်လုံးဝ lead lock ပေါ်လာတဲ့အချိန်မှာနည်းနည်းလေးဒီပြန်ပြီးတော့ hero spare ပြန်ပေးထားရတယ်ဆိုပြီးမှ flicker ရတဲ့ချက်တခုကတော့အဆင်ပြေလို့ပြောရမှာဗျာနောက်မလဲ twin rose တစ်ဖက်က ramic damage တပေးထားခဲ့တဲ့ character တခုမှာ minor fury pain not episode worth the retribution နောက် big go တပေးထားတယ်ဗျာ benny lock တန်းရတယ်ဗျာအချိန်နေခဲ့ဒီကောင်တော့ prime ကြာသွားခဲ့တဲ့ character တခုမှာတော့ mega k ပဲ ramic နဲ့အတူပဲထပ်ပြီးတော့ကြာသွားခဲ့တဲ့ zaman force bad line control နောက်မလဲ ramic နှစ်ကောင်လုံးလိုက်ပြီးတော့ထိန်းထားရင်းနဲ့ပဲ obi tempest 3 man down သွားခဲ့တဲ့ team 7 ဒီ lock ပါထပ်ပြီးတော့ပေးလိုက်ရပါပြီอ๋อ Ryan Mick နေနေတော့ better ခွဲပလိုက်တဲ့ဂျားထဲမှာတော့ Falcon eSport သူရဲ့9ဘွဲစီယူတော့ထပ်ပြီးတက်လန်းလို့လာပြီဗျာအပေါ်လက်မှာလည်းပင်ဒီ lane pushing ရှိပါအောင်မယ်ကျွန်တော်မြင်မှာလည်း3ယောက်ထပ် push လာနေရင်ဒီ second tower ကိုရိုက်ချိုးဖို့အတွက်တော့ကျွန်တော် 3 lane လုံးမှာ splash ball နဲ့ Falcon eSport စာပြီးတော့တက်လာနေပြီဗျာကျွန်တော်မြင်မှာလည်း dash ရဲ့ down shot pressure ပေးချက်တွေ PA7 damage တွေဂျားမှာတော့တော်ကစီယန်သူ mid lane က second tower ကိုဒါခုခံဖို့တော့မလွယ်တော့ဘူးဗျာအောက်လန်းမှာလည်း Ryan Mick pushing နဲ့ second tower နှစ်တိုင် confirm ခဲ့ပြီအပေါ်လက်မှာလည်း long နဲ့အတူ second tower နောက်တစ်တိုင်ထပ် confirm ဖို့ရှိပါအောင်မယ် Falcon eSport သူတို့ gain number 2မှာလဲ9 west ကိုတန်းပြီးတော့တက်လန်းသွားနိုင်မလားကျွန်တော် 10 minute timing လောင်းတဲ့အတူ high ground စပြီးတော့တက်လာနေပြီဗျာဒီမှာလဲ new core သူနေတဲ့ဒီ execution လေးတော့ပြန်ပြီးတော့ပေးထားရပေါ့နော်အဓိကတော့ battle spray ဖြစ်တဲ့အချိန်မှာ fail ကဒီချက်ကိုကောင်းကောင်းကြီးသုံးချတယ် offended ပြောနေတဲ့ b go roof gain အောက်မှာတခါလေးပဲ prime တန်းချပါတယ်ဗျာ
Minotaur ကောင်းပဲအဲ့လိုမျိုးရှိရတဲ့ AOE ဂျန်တွေကနောက်မှာဒီ Law နဲ့တူပဲ Falcon Esports First Megalane ကိုစပြီးတော့ရလိုက်တယ်။ Megalane မှာလည်းတာဝါရှိတယ်မရှိတော့ဆိုရင်နောက်မှာ Consei နဲ့တူပဲ Falcon Esports ထပ်တက်လာဖို့တော့ရှိတယ်ဗျ။ဆိုတော့ Two Lane Mega တော့ပေးရဖို့များပါပြီ။Two Lane Mega တော့ပေးရဖို့များ။ Oh Minotaur Fury Benny Power ဆိုမလဲ Follower Damage ကနည်းနည်းလေးနောက်ကျနေတယ်။ Nuko ဝင်လာတယ်ဆိုမလဲမရသေးဘူး။ Blessed Jewel တွေတော့ပြီးသွားပြီဆိုမလဲ Rhyme ရဲ့လက်ထဲမှာတော့ Nuko ကြရှုံးခဲ့ရပြီ။အဲ့ဒါမှ OP Tempest ကောင်ထပ်မသိဆုံးနေရင်လည်း Falcon Esports Fight Man Alive ရှိနေတော့မယ်။ကျွန်တော် Mega နဲ့ထပ်တက်ဖို့ကြိုးစားအောင်မလား။အထက်မှာ3 man နဲ့ပဲ defense ပြန်ခင်းရမှာဗျ။ 3 versus 5 situation တခုတော့တစ်ဖက်ကလည်း team 7ပြန်ပြီးတော့ရင်ဆိုင်ရနေရတယ်ဗျ။နောက်မှလည်း Minion Wave နဲ့တူပဲ Falcon Esports ထပ်ပြီးတက်လာတယ်။ Dispersion မှာတော့ 2 man CN နဲ့ Prime ပြန်ကြနေဖို့နည်းနည်းလေးတော့ idea များတယ်ပေါ့နော်။ဒီမှာလည်း KDH ထပ်လာကြတယ်ဗျ။ Bigo Don Roof K နဲ့အောက်မှာတစ်ဖက်က Dispersion ထပ်ပေးထားတယ်ဗျ။ 2 man Killing Spree မှာ Benny offensive flicker အောက်မှာ Prime တန်းချရတယ်ဗျ။ဒီကောင်နဲ့ပဲ channel ခဲ့ CN defense ကိုတိတ်မလဲဘူးဗျ။ Energy Eruption Episode ဝေးရိုက်ချက်ဒီမှာ First Wide Out Battle တခု Falcon Esports ဆက်လက်ပြီးတော့ Fan တင်းင်းနေတယ်ဗျ။MSC မြန်မာ qualifier group stage day number 1ရဲ့ပထမဆုံးသောပွဲစဉ်ကိုတော့ 2-0 ဆိုတဲ့ရလဒ်တစ်ခုနဲ့ပဲဆက်တင်ပြီးတော့ဥဆောင်သွားနိုင်ခဲ့ပြီလည်းဖြစ်ပါတယ်။ကဲ10-7သူကတော့ဒါပထမဆုံးပွဲမှာပေါ့နော်ကျွန်တော်တို့ best of 3မှာတော့ 2-0 ဆိုတဲ့ 2-0 ဆိုတဲ့ရလဒ်နဲ့ပဲသူတို့တွေဒါကျင်းနိုင်ခဲ့ရတယ်။ဘယ်လိုလဲပြောဒီ10-7အနေနဲ့ qualifier တက်လာတဲ့အသင်းတစ်ခုအနေနဲ့ပေါ့နော်သူတို့အများကြီးတော့ကြိုးစားခဲ့တယ်တခုရှိရတော့ Falcon Esports ကလည်းတော်တော်ကြီးတိုးတက်လာတယ်ဆိုတော့ကျွန်တော်တို့လက်ခံရမှာပဲဗျ။လုံးဝကျွန်တော်တို့ရှေ့မှာဆိုလို့ရှိရင်တော့ဒီပွဲမတိုင်ခင်မှာနည်းနည်းလေးအဲ့လိုမျိုးတန်တရာတွေတော့ရှိခဲ့တယ်ဗျ။အဓိကသူတို့ရဲ့ဒီ stabilizer တခုရဖို့အတွက်ကျွန်တော်တို့ရုန်းကန်နေရတာမျိုးတွေရှိတယ်ပေါ့နော်။သို့တော်လည်းတကယ်တကယ်ပြောရမယ်ဆိုလို့ရှိရင်တော့ Team 7နဲ့ကျွန်တော်တို့ qualifier ကတက်လာတဲ့ဒါလူငယ်ကစားသမားတွေလုံးဝဒီ Twitch ကစားမျက်နှာတက်ကစားသမားတွေနဲ့ဖွဲ့စည်းထားတဲ့အသင်းမျိုးတော့ဖြစ်နေတယ်ပေါ့နော်။အဲ့တော့ Falcon Esports အနေနဲ့ဒါဒီနေ့ပွဲစဉ် match number 1မှာတော့သူတို့လိုအပ်နေခဲ့အမှတ်ပြည့်ပြီးတော့ရခဲ့ပြီဗျ point system ရလဲကျွန်တော်တို့နှစ်မှတ်ဒီ 2-0-9 နဲ့အသင်းက3မှတ်ရမှာဖြစ်ပါတယ်ဟုတ်တယ်တစ်ဖက်ကကျွန်တော်တို့ရှုံးနေသွားခဲ့တဲ့ team 7အနေနဲ့ရောအမှတ်ရမှာတော့မဟုတ်ဘူးအဲ့လိုမျိုး point system တွေကျွန်တော်တို့ဒါပေးနေရဖြစ်တဲ့အတွက် playoff stage ရဲ့ဒီ upper bracket ကိုတက်လန်းနိုင်မှုဆိုလို့ရှိရင်တော့ဒါဒီလိုပွဲစဉ်တွေမှာကျွန်တော်တို့ဒါအမှတ်ပြည့်ရဖို့ထားဖို့လိုတယ်ဗျဒါပေမဲ့ team 7သူတို့ဒီလေ playoff stage ကိုဆက်လက်ပြီးတော့တက်လန်းနိုင်မှုအတွက်ဆိုလို့ရှိရင်တော့နောက်ထပ်ပွဲစဉ်တွေမှာဒီတစ်ပုံကောင်းတဲ့ပုံစံတွေကျွန်တော်တို့ပြသဖို့လိုပါတယ်